ยินดีตาตนานเน่นัทองงาอย่างงาเสดตะคุณเน่ก้อซาตะกะเร่ตะทองตงยาชาวเสดกูกุเน่ปัทมะวาสุลาซันตะเสดงาเย่ลาบิเน่ขเรนตะกะเร่นัทองคุณเน่คุณเน่จวนละ29ရက်တောက်ကြနေရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မောကုတ်ဝိပဒနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ခွဲအမှတ်196မင်္ဂလာမက်ခင်ဓမ္မဗိမာန်တော်ကြီးအတွင်း၌လာရှိုးမြို့ရက်ွက်တိတ်တီကြောင်တိုက်အတိတိတို့၌တရင်တော်စံပြောမှုလျော်တော်မူကြလျက်ပရိယပฏิပသာသနာတော်ဝန်နှစ်ဖြာတို့ကိုကြိုးစားမယုံပွားများအထုတ်တော်မူကြသည်သံဃာတော်အရှင်သူမြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးစွန့်တကားစွန့်အမအလှတကားအလှအမဓမ္မဒါနကုသိုလ်ရှင်အတိတိတို့ဤပစ္စယနုကဟကိုခံယူပါဝိညာဝဆလူငယ်မောင်မယ်အပေါင်းတို့ဤလောအားဒါနကိုခံယူလျက်အဖွဲ့ကွဲအမှတ်196အမှုကောင်ကော်မတီလူချင်းမင်းများနှင့်လာရှုံမြို့သစ္စာဓမ္မတပင်ဖြစ်မြောက်၏အမှုဆောင်ကော်မတီလူချင်းမင်းများမှဥဆောင်ပြီးနှစ်စင်မပြတ်ဆည်ရင်ချင်းပါပြုလုပ်အပ်သောတစ္ဆမအခြေမြောက်မောဂဝိပဒနာတစ္ဆာဓမ္မတပင်နိညာအလုတ်တင်အလုတ်ပိအချိန်ပိုင်း၁၀ရက်အထူးတရားစကံပွဲကြီး၆ရက်မြောက်သောနေ့ဤ၆ရက်မြောက်သောနေ့ဖို့ဤညနေပိုင်း၄နိုင်ခွဲမှ၅နိုင်ခွဲအချိန်တိဟောကြားအပ်သောနိဒါနဝကတန်ရုပ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိနုဒ္ဓိမဲ့အထက္ခရာနဲ့မဟာတိကမဟာတတိပဌံပါဠိတော်နဲ့ခௌတကပါထမင်္ဂလတုတ်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောသမ္မပဒံလေးတို့၏ကျင့်သက်စေမင်္ဂလာအမှတ်19တရားတော်ဣတိယတော်ကြီးကိုမဟာကျသိမ့်မည်မနာကျကျသိမ့်မည်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖြားပြကရောလိုက်ကြပါအောင်စုနမောတတ္တသက္ကဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓတာသမ္မာတတဘေကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘေကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတိယောနာတုပါကျေးဇူးတော်ရှင်အကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေသာတိကုံတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြားပြရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင
ခန္ဓာဉာဏ်ရောက်မင်္ဂလာတရားတော်ကြီးကိုနာယုမတ္တပွားများအထုတ်ချင်းချံကျုပ်ကုတ်ကြမယ်လို့စုပေါင်းဉာဏ်ရောက်ရှိကြပေကုန်သောအမိအပညီကုံမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့ယခုဟောကြားလက်တန်သောနာကြားကြားရလက်တန်သောမင်္ဂလာတရားတော်ကြီးကိုမဟောကြတဲ့မိမနာကြားကြတဲ့မိမာရှင်တော်မြတ်ဗုဒ္ဓရွှေနှုတ်တော်မှမွေကြတော်မူခဲ့သည့်မင်္ဂလာတရားတော်အပိုင်မှအာရတိဝိရတိပါပါပါဠိတော်နှင့်၎င်းနှင့်လျောညီသောလင်္ကာတို့ကိုရှေ့ဥစွာရွတ်ဆိုပြီးပူဇော်ကြပါကုန်စို့อารติวิรติปาปาเมสะปานาสะตัยมะอัปมาโดสะธัมเมตุเอตังมิงคลมุฏฐัมมังมะกังมุตเวหุตะเมหะโกมะตวิกิงงาช่องจินเลတွေ့ကြုံလာလျင်မလွန်ကျူးနဲ့အထူးသဖြင့်စောင့်သီးနေအယက်သေးသာမတော်စားနဲ့မောင်မားတဲ့အရာပဲလောကီပြောကြတတိထာတရားမမေ့စေအရာမဗုဒ္ဓဝါဒကမ္ဘာမင်္ဂလာတွေအလုံးမဲ့လောက်ချီကလေးတွေချထားမြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတစ်ပါးစိတ်မသွာပဲဆက်လက်နားယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့အာရတိဝိရတိပါပါမကောင်းမှုဟုသမျှမတွေ့ခင်ကရှောင်ရမယ်တွေ့ကြုံလာလျင်လည်းမလွန်ကျူးမိအောင်လွန်ကျူးလို့တဲ့မိမိရဲ့စိတ်ကိုနောက်ကနေပြီးတော့တခြားနဲ့ထိန်ရမလားညာနဲ့ထိန်ရမလားအဲ့လိုမိမိရဲ့တဏ္ဍာမပေါ်လာတဲ့မကောင်းတဲ့စိတ်ကိလေသာစိတ်အဘုဒ္ဓစိတ်တွေကိုနောက်ကဉာဏ်နဲ့ထိမှုရာအတွင်းရှင်တော်မြတ်ဗုဒ္ဓကတတိပဒံတရား၄ပါးမှာစိတ်တဏှုပတနာရှိပွားနည်းဆိုပြီးတော့လည်းပဲဟေးအသေးအချာမသိမှုလားသင်ခဲ့သလားတို့အားလုံးတရားဓမ္မတွေသည်ဘယ်ဘာသာဝင်နေပါလဲကောင်းပြီဗုဒ္ဓဘာသာဝင်ဆိုရင်ဘုသူစကားနားထောင်ရမယ်။ဘေးဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားအပ်တဲ့ဓမ္မခန္ဓာအလုံးမြောင်များစွာသောတရားတော်တို့သည်တခြားသိဖို့ဟောခဲ့တာလားသစ္စာသိဖို့ဟောခဲ့တာလား။ဘေးသစ္စာသိဖို့ရဟောခဲ့တဲ့ဘုရားရဲ့ဓမ္မခန္ဓာတွေကိုလေအနှစ်မနက်ကမနက်ကအနှစ်မချုပ်လားချုပ်ပြခဲ့တယ်လား။အဲ့တော့အနှစ်ချုပ်လိုက်တဲ့အခါကျတော့ဘောဓိပက္ခိယတရား38ပါးအဲ့တော့ဘောဓိပက္ခိယကိုပေါ်ကြည့်တော့မြန်မာလိုပြန်ရရင်ဘောဓိဘောဓဉာဏ်လေးတဲ့ဘောဓိဆိုတာသစ္စာသိတဲ့ဉာဏ်ပက္ခိယဆိုတာကအထောက်အပံ့မြန်မာလိုပြန်ရရင်သစ္စာသိရန်ထောက်ပံ့တတ်သောတရားတဲ့ပြောပါလေသစ္စာသိရန်ထောက်ပံ့တတ်သောတရားဘုရားတို့ပါဠိလိုပြောရင်ဘောဓိပက္ခိယတရားအဲ့လိုသစ္စာသိရန်ထောက်ပံ့တတ်တဲ့တရားတည်းမှာသမ္မပဒံတရား၄ပါးသမ္မပဒံတရားဘယ်နှပါးလဲအဲ့ဒီသမ္မပဒံတရား၄ပါးကိုဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တာသည်မင်္ဂလာတရားတော်နဲ့အညီချင်းသုံးနိုင်ဖို့အတွက်မကောင်းမှုတွင်ဟူသည်များကိုမတွေ့ခင်ကရှောင်ခြင်းလေတွေ့ကြုံလာလျင်မလွန်ကျူးနဲ့အထူးသဖြင့်စောင့်စည်းနေတဲ့
hari ardi wurdi mapa so le apai ko aje che twin mitakala tamabadan taya 4 ba ne jajanana bhaya shin ko ro myan chi hho kae de atai bhonjin lu ga kane nyat nei bai dutiya bai ni ne jesu sat lai me lo mat ya me no a lo tamabadan taya 4 ba ko bhonjin lu manat ka ro pali lo pujaw kae ba bi kae ku ro myama lu le be to shin lu yin le ne twa chi ya aw no de cha mat ma myama lu le ka ro သမ္မပဒံတရား၄ပါးဆိုတာဘာလဲမင်း၁ဖြစ်ပြီးတဲ့အကုသို့ကိုပယ်တတ်နိုင်အောင်ကြိုးစားရခြင်းပြောပါလိုက်လို့ဖြစ်ပြီးတဲ့အကုသို့ကိုပယ်တတ်နိုင်အောင်ကြိုးစားရခြင်းနံပါတ်၁မှတ်နော်နံပါတ်၂ကမဖြစ်သေးတဲ့အကုသို့ကိုမဖြစ်ပေါ်အောင်ကြိုးစားရခြင်းပြောပါလိုက်လို့အကုသို့ကိုမဖြစ်ပေါ်အောင်ကြိုးစားရခြင်းကောနံပါတ်၃ကမဖြစ်သေးတဲ့ကုသိုလ်တရားကိုဖြစ်ပေါ်လာအောင်ကြိုးစားရခြင်းသုံးပါတယ်တော့ကုသိုလ်တရားကိုဖြစ်ပေါ်လာအောင်ကြိုးစားရခြင်းလေးကဖြစ်ပြီးတဲ့ကုသိုလ်တရားကိုတိုးပွားလာအောင်ကြိုးစားရခြင်းလေးကတိုးပွားလာအောင်ကြိုးစားရခြင်းခဏချက်ပါလေဒါပြန်ကြိုးစားတယ်ဆိုကြတဲ့ကိုကဝါယမဆိုတဲ့ပါဠိပုဒ်ကဘုန်းကြီးတို့သာမပဒံကိုတရားကိုကောက်ရင်ဝါယမဝါယမဆိုဝရိယပေါ့ဗျာမြမလူပြန်ရရင်တော့ကြိုးစားခြင်းမြမလူပြန်ရရင်ပါတယ်လေဒါကြောင့် चित्त ာ चित्त မိတို့ရေတဲ့ဤဘဝဤခဏနဲ့ဣတံမင်္ဂလမုဒ္ဒမံဆိုတဲ့လောကုတ္တရာမင်္ဂလာနိဗ္ဗာန်မြတ်တည်ဟူသောလောကုတ္တရာမင်္ဂလာကြီးကိုလောဝယ်ပိုင်ပိုင်ကိုတိုင်ကိုကြမျက်မြင်ဒိဋ္ဌမြင်ခြင်းမာတယ်ဆိုရင်ကိုယ်တဲ့ဉာဏ်နဲ့အာယုံပြုနိုင်ခြင်းမာတယ်ဆိုရင်တဲ့မြတ်စွာဘုရားကသမ္မပဒံတရား၄ပါးကိုကြိုးစားပါတဲ့သမ္မပဒံတရားဘယ်နှပါးကြိုးစားရမလဲအေးသမ္မပဒံတရား၄ပါးအဲ့မှာနံပါတ်၁ကမဖြစ်သေးတဲ့မဖြစ်ပြီးတဲ့အာဟုတုတရားကိုပယ်တတ်နိုင်အောင်ကြိုးစားရကောင်းမေတ္တာဖြင့်ယောဂီတို့ဘုန်းကြီးတို့သည်အခုတရားဟောတရားနာနေကြတာအရိယာတွေလားပုထုဇဉ်တွေလားဟဲ့ကိုင်ပုထုဇဉ်တွေတော့ကိတေသာတွေနဲ့အမြဲမပြတ်ဆက်ဆံ၍နေတဲ့အတွက်ကြောင့်မမာသောရှိနေမတည်သောစေတမာတဲ့လောကမှာဘုန်းကြီးမအကအားလုံးဟာပုထုဇဉ်ဆိုတော့ငယ်စဉ်တောင်ကြီးကလေးဝါကယနေ့အရွယ်အထိရောက်ပြီးလာကြတော့လေပုထုဇဉ်များပြပြအမားကိုကျွလွန်မိတဲ့အပိုင်းတွေလည်းမရှိဘူးလားရှိသလားရှိကြပါတယ်တပည့်တော်ပြင်အမှားကင်းပါတယ်ဒီတန်းမှာတကယ်ကိုစင်လုံးချော်တဲလဲစင်စသည့်အပြင်အပြစ်အနာသာလုံးဝကင်းတဲ့ပုံကိုဒီတန်းမှာများရှိနိုင်သလားဟာမရှိနိုင်ဘူးနော်မရှိနိုင်ဘူးအင်းဒါကြောင့်မလို့မရှိနိုင်တဲ့အတွက်ယောဂီတို့ဘုန်းကြီးတို့ကိုအတားထားတယ်အရှင်သာရိပုတ္တရာတို့အရှင်မမောကလန်ကြီးတို့တောင်မှလေနုစင်ကာလဝါတနီပေါ်လေဟိုပုထုဇဉ်ဘဝတုန်းကလည်းပဲသူတို့လည်းပဲအပြောအပအမောအကြွားဆိုတဲ့အမှားအရွယ်ကိလေသာလေးတွေအစ်စော်မှုကြောင့်မလို့ပျော်ပါးမိတဲ့အပိုင်းလေးတွေလည်းပဲမရှိဘူးလားရှိသလားဟဲ့ရှိတာပေါ့ဗျာအေးဒါဖြင့်ယောဂီတို့ဘုန်းကြီးတို့ဟာလည်းပဲပုထုဇဉ်များပြပြမမားသောရှင်နဲ့မတည်သောစေတမားဆိုတဲ့အတိုင်းအာကုတ္တကိလေသာရဲ့အစ်စော်မှုကြောင့်မလို့မှားရွံ့တဲ့ကာယကံဝစီကံမနောကံဒီကံသုံးပါးကိုပြုမှုပြောဆိုမိတဲ့အပိုင်းတွေလည်းပဲမရှိဘူးလားရှိသလားဟဲ့အဲ့ဒီပြောဆိုမိခဲ့တဲ့ကံတွေကလေဒီတိုင်းလေလိုလွင့်သွားမှလာအကျိုးပေးမှလာဘာသာဖြင့်ယောဂီတို့ဘုရားတို့မှာအာကုတ္တကံတွေရှိမရှိအဲ့ဒီအာကုတ္တကံတွေကလည်းဘုသူ့ကိုအကြောင်းပြုပြီးတော့ဖြစ်တာလဲလို့မေးရင်ခန္ဓာကိုအကြောင်းပြုဖြစ်တာပြောဟိဘုသူ့အကြောင်းပြုဖြစ်တာလဲဟုတ်တယ်ယောဂီတို့ဘုရားတို့အခုတရားဟောတရားနာနေတာခန္ဓာဘယ်နှပါလဲအေးပဋိစ္စသမုပ္ပါအလိုရရှိမှဆိုရင်ဘယ်ကွက်မှာပါလဲအဲ့နဲ့ကခန္ဓာဘယ်နှပါးတော့ဟိုဆိုပြပါအောင်ယောဂီတို့ရေဝိညာဉ်ဝိညာဉ်ခန္ဓာဘယ်နှပါးတော့အဲ့ခန္ဓာ၅ပါးအချင်းချုပ်တော့ဘာနဲ့ပါဟိုတရားနာကျင်တာကနံတရားထိုင်နာနေတဲ့ဟန်ကဘုမဟုတ်ငါမဟုတ်တရားနာတာဒါပြန်တရားနာတဲ့နာနဲ့ယုတ်ယုတ်ဆိုတဲ့တရားကလည်းပဲရူပတိတိရူပရူပတိဖောက်ပြန်တတ်ဤဤတ္တမထိုကြောင့်ရူပံယုတ်ဤဖောက်ပြန်တတ်လို့ဗာတရားလဲယုတ်တရားရရပြည့်
พอกเปลี่ยนดัดหลุบาเตยาแลถ้าเป็นเตยาลินานเนยเนขานากูได้มาปูกันเนอีกันเนลุกกันเนญิงกันเนตองกันเนติงกันเนสึกกันเนยึกกันเนมั่วกันเนဖြတ်กันเนပေါ်လာတယ်ဆိုအဲ့ဒါတခြားလားဖောက်ပြန်လာလားဟာပြားလေးရဲရဲလေးကမှတ်လိုက်ယောဂတို့ရတာလေးပေါ်လာရင်လဲအောက်နာလေးပေါ်လာရင်လဲရှင်နာလေးပေါ်လာရင်လဲနာတာလေးပေါ်လာရင်လဲဟေးအဲ့ဒီနာမှုအောက်မှုခြင်းမှုလှုပ်မှုတောက်မှုဆိုတာကတောမှာတိုင်မှာအိမ်မှာဓမ္မယုံမှာပေါ်လာလားခန္ဓာထဲမှာပေါ်လာလားဟာဒါနဲ့ခန္ဓာကြီးကဘာသစ္စာဟာဒီခန္ဓာကိုမီးပြီးတော့မှပေါ်လာတယ်ဖောက်ပြန်မှုမှန်သမျှကလည်းဘာသစ္စာแกๆดาဖြင့်မေးတော့မယ်ယောဂီတို့ຢາດາလေးပေါ်လာရင်လဲဘာဖြစ်တာလဲဖောက်ပြန်တာရှင်းတာလေးပေါ်လာရင်တော့အောက်နာလေးပေါ်လာရင်တော့နာတာလေးပေါ်လာရင်တော့ခန္ဓာဘောဘာရောက်အောင်သိနေတာလဲဟာအရှင်မြတ်ခန္ဓာဘောဘာဖြစ်လို့ညံရောက်အောင်သိနေတာလဲဗျာအေးအခုရောက်သွားတဲ့ညံတိလိုက်တဲ့ညံဖြစ်ပြမြင်တဲ့ညံတစ္ဆာတိတဲ့ညံအဲ့ဒီညံကလေယောဂီတို့ဘုန်းကြီးတို့တဏီကုံတဏီကလှုပ်ထားတဲ့အာကုတ္တကျွေးတွေကိုသူကဖြတ်မှာဒီညာကဖြတ်မှာဗျဒီညာကစုတောင်းနဲ့ရမလားဆွတ်တော့တင်ပန်းကဒါနလုပ်ရုံနဲ့ရမလားသီလစောက်တည်နေုံနဲ့ရမလားသမထပွားရုံနဲ့ရောရမလားဟိခန္ဓာပေါ်ဘာရောက်အောင်ရှင်းမရမလားဟိုဒါနလည်းပဲကွက်ကိုသာကြည့်ကြည့်မယ်ဆိုတော့ရပါမလားမရနိုင်ဘူးယောဂီတို့ဆရာကောင်းသမားကောင်းနဲ့နိကချင်းကတွင်တင်ညွှန်ပြမှုတော့မလိုလားလိုသလားဟိဟာတချို့ကဒါတွေတိတိကျကျမလိုပါဘူးရောက်လာလားထိုင်ရှုဒီတိုင်းဆိုရတာပဲအိုးဝေးပါသေးရဲ့ဝေးပါသေးရဲ့ဝေးပါသေးရဲ့ယောဂီတို့ရေယောဂီတို့ဘုန်းကြီးတို့လိုအနုညာတသာမေညဗကပဂတိတာဝကကိုနေရပုဂ္ဂိုလ်ကိုမပြောနဲ့ဝိပင်စီတင်ညူဖြစ်နေတဲ့ဩဃာတိတင်ညူဖြစ်နေတဲ့အရှင်သာရိပုတ္တရာလောင်းလေရတို့အရှင်မမောက်ကလန်းလောင်းလေရတို့တောင်းမှအရှင်အတ္တသိဟောပေးတဲ့ခန္ဓာညာရောက်တရားကိုမနာရောက်လားနာရသလားဟဲ့အာအဲ့ဒါယောဂီတို့နားရောက်မရောက်လိုက်နဲ့တို့တရားဓမ္မများတို့ယောဂီများတို့သံဃာသမီးငယ်ညီငယ်နှမငယ်တို့နားမရောက်လိုက်နဲ့ဘုကွေးရဲ့တရားနာတာပဲဒီလောက်ကြီးကြီးကျယ်ကျယ်ခန္ဓာအာရဏဓာတ်သက်စာတွေတတိပုဒ်တွေနားနေတရားသိနေစရာမလိုပါဘူးတရားနာထိုင်သားမှာအလိုလိုသိလာပါလိမ့်မယ်အိုးအလိုလိုသိတဲ့ဘက်မှာလေသူများတရားမနာပဲနဲ့အလိုလိုခန္ဓာညာရောက်သစ္စာသိတဲ့ထက်မှလေယောဂီတို့ဘုန်းကြီးတို့မပါဘူးဗျ။အဲလိုသူများတရားမနာဘဲနဲ့ခန္ဓာညာရောက်သွားတယ်ကြည်ရင်နဲ့ရောက်တယ်ဆိုလို့လောကမှာနှစ်မျိုးပဲရှိတယ်။အဲ့ဒီနှစ်မျိုးကဘာလဲဆိုတစ္တမာတံဗုဒ္ဓဖေယ။တစ်ကဘာလဲဟဲ့။တမာတံဗုဒ္ဓဖေယ။နှစ်ကပိစေကဗုဒ္ဓဖေယ။နှစ်ကဘာလဲဟဲ့။ဒါပြန်ယောဂီတို့ကတမာတံဗုဒ္ဓဖေယလောင်းနေလား။ပိစေကဗုဒ္ဓဖေယလောင်းနေလား။ကိုယ်အနေသားကိုတိကိုယ်အရင်ချင်းကိုတိကိုယ်အတိုင်းသာကိုတိကိုယ်အစဉ်တန်းကိုတိသဘောကျလားအေးတချို့ကကိုယ်အစဉ်တန်းကိုယ်အရင်ချင်းကိုယ်အတိုင်းသာကိုမတိပဲနဲ့ကိုတိဥက္ကဋိတင်ညူလာဝိပ္ပစီတင်ညူလာနေရလာကာမတံဗုဒ္ဓလာပိစိကဗုဒ္ဓလာကိုယ့်ကိုဘာမှမဝေဖန်တော့ဘူးအမဝေဖန်မဲနဲ့အာစာကြည့်ရတာပဲကွာအိမ်မှာနေစိတ်ကောင်းရှိပြီးတာပဲကွာဒီလိုလူတွေလောကမှာနည်းသလားအများကြီးလားဟဲ့အဲ့ဒါမှယောဂုတို့မပါသိခြင်းဘူးဗျာဒါကြောင့်မလို့လုပ်ငန်းတစ်ခုကိုလုပ်တယ်ဆိုကြက်ကြက်နက်နက်အခြေခံကြက်ကြက်ရဖို့မလိုလားလိုသလားဟဲ့အခုတင်ပေးနေတဲ့ခန္ဓာပေါ်ညာရအောင်တင်တယ်ဆိုတာဒီညာဒီတခြားကိုဖြတ်မလားကံကိုဖြတ်မလားဟဲ့ဘာဖြစ်လို့ကံဖြတ်တဲ့အချက်ကိုရှင်းရတာတုံးလို့မေးရင်ယောဂီတို့ဘုန်းကြီးတို့ကအရိယာတွေလားပုထုဇဉ်တွေလားခိုင်ပုထုဇဉ်နေစဉ်နေတိုင်းလှုပ်ရှားယုံကံတဲ့နေရာမှာကုသိုလ်ကံနဲ့အကုသိုလ်ကံဘယ်ဟာကများတော့ဟာကောင်းမှုနဲ့မကောင်းမှုဘယ်ဟာကများတော့အဲ့ဒီမကောင်းမှုအာကုတ္တကံကဒီတိုင်းသာထားမယ်ဒီတိုင်းသာနေမယ်ခန္ဓာညာရောက်မချစ်ဘူးညာကလေးသာဝင်းနဲ့မကိမ်းဘူးဖြစ်ပြက်မဲ့ကိုက်ပြီးတော့တာမတည်တော်ဘူးဆိုရင်ဒီကံတွေကဒီတိုင်းနေမှာလားအကျိုးပေးမှာလားကောင်းကံနဲ့မကောင်းကံဘယ်ဟာကများတော့ဘုရားမကောင်းကံကအကျိုးပေးရင်ကောင်းကျိုးရမှာလားမကောင်းကျိုးရမှာလားဟဲ့ဒါရင်မကောင်းကျိုးဆိုတာတခြားလားအပယ်လေးပုံလားဟောဒါဖြင့်များတော့အပြင်ပြန်အကဲခတ်ကြည့်စမ်းမအောင်ဗျာဟဲ့ကံဒေတာကျူးလွန်ကြပြီးတော့မှဒီကံကိုညာနဲ့ဖြည့်ပြသွားတဲ့ပုဂ္ဂိုလ်လောကမှာအများကြီးလားနည်းနည်းလေးလားဖြည့်ပြတဲ့ပုဂ္ဂိုလ်အများကြီးလားနည်းနည်းပဲရှိတာလားနည်းနည်းပဲရှိတာပါဗျာအခုတရားပွဲမှာပြန်ကြည့်ပါဦးလာရှုမျိုးကလူထုနဲ့အခုဓမ္မရုံနဲ့ရှိနေတဲ့ပရိသတ်နဲ့တွေ့ကြည့်ချိန်ကြည့်လေဗျာချိန်ကြည့်ပေါ့ဗျာဘယ်ဟာကများမလို့မျိုးတဲကလူတွေကများတာဗျာဟုတ်ကောင်းရဲ့လားတရားနာတဲ့တရားရှင်းတဲ့ပုဂ္ဂိုလ်ကနည်းနည်း
ဟုတ်ကဲ့လားဒါကြောင့်ဘုရားကပြောတာပေါ့သတ္တရောအပါယသကဂိဟံတတိတာတတ္တဝါရဲ့နေအိမ်ဟာအပယ်လေးပုံနဲ့တတ္တဝါရဲ့နေအိမ်ဟာဘာတဲ့တော့ဟဲ့ဟာအပယ်လေးပုံကြားရတာကြားတယ်လို့ကြားရလားကံကချလို့ကြားရလားဟဲ့ငါဒီကံကသူများကျွလွန်လာလားကိုယ်တိုင်ကျွလွန်လာလားဟဲ့ကျွလွန်လာတဲ့ကံကျွေးတော်ရှိပါရဲ့ညံမဲ့နဲ့မပြတ်တဲ့အတွက်ဒါတွေကအကျိုးပေးလိုက်တဲ့အတွက်အပယ်လေးပုံကြားရတာငါဘုရားတပ်ပညုကညံတော်နဲ့ပြောမယ်ကွာလူတသိန်းသိရင်သူတိတယောက်မရောက်ဘူးကွာတဲ့လူတသိန်းသိရင်လူတတိုင်းတည်ရင်သူတိတယောက်မရောက်ဘူးဆိုတာကလူတယောက်ပြန်မဖြစ်ဘူးနတ်တစ်ပါးပြန်မဖြစ်ဘူးဒါပြောတာပဲများသောအားဖြင့်အပယ်လေးပုံချတယ်ကွာများသောအားဖြင့်ဘယ်ချရတယ်လဲဩကုသိုလ်ကြောင့်ချရလားအာကုသိုလ်ကြောင့်ချရတာလားဟေးဒီအာကုသိုလ်တွေကလည်းခန္ဓာပေါ်ဘာမရောက်လို့ပါလဲဒါကြောင့်မလို့ယောဂတို့ကဩကံကျွေးရှိထားတဲ့ပုဂ္ဂိုလ်တွေမလို့ဉာဏ်မဲ့နဲ့ဖြတ်တတ်အောင်ဆိုပြီးတော့မှခန္ဓာပေါ်ဘာရောက်အောင်သင်နေတာလဲအားဒါကြောင့်သားတို့သမီးတို့အားလုံးညီငယ်နှမငယ်မိဘများမှတ်ပါ၏ဝိပဿနာတရားဝိပဿနာတရားဆိုတာဘယ်လိုတရားမျိုးပါလဲလို့လို့မေးရင်ကံဖြတ်တဲ့တရားလို့မှတ်ပါအေးဝိပဿနာတရားဆိုတာဘယ်လိုတရားမျိုးပါလဲဒါကြောင့်မလို့ဥပ္ပန္နဖြစ်ပေါ်ပြီးသောဘာတကဏ္ဏယုံမလားစွာသောအကုသလနံဓမ္မနံအကုသတရားတို့ကိုပဟာနာယပတ္တနိုင်ပါစေခြင်းအကျိုးငါဝါယမောကျူးစားရမယ်တဲ့နံပါတ်၁သမမတ်ဖြစ်ပြီးတဲ့အာကုသိုလ်တွေကိုပယ်သနံအောင်မလုပ်ရမလဲစူးစမ်းရမယ်ဖြစ်ပြီးတဲ့အာကုသိုလ်ပယ်သနံအောင်စူးစမ်းမယ်ဆိုခန္ဓာပေါ်ဘာရောက်မှလဲဒါကြောင့်တရားနာနေတာခန္ဓာဗနပါတော့ဟဲ့အချင်းချုပ်တော့ဘာနဲ့ပါအတိတ်မှလားသစ္ဆုတ်ပါမှလားဟဲ့အချင်းချုပ်တော့ဘာနဲ့ပါခဲ့ရုပ်ဆိုတာတခြားလားဖောက်ပြန်တာလားတရားလေးနာနေဈေးရောက်နေရင်တွားရင်လာနေရတာလေးပေါ်လာရင်လဲအောက်နာလေးပေါ်လာရင်ရဲရဲဖြစ်ရဲရဲဖြစ်ရုပ်တော့နှုတ်သက်တော့ညံထက်တယ်ဗျာနှုတ်သက်တော့ညံထက်တယ်ကိုအလွတ်လွတ်တဲ့အခါတန်တရားကင်းလိမ့်မယ်လို့မှတ်ပါတန်တရားကင်းရင်ညံအလင်းရလို့ဤဘဝမှာဧတမင်္ဂလမုဒ္ဒမံဖြစ်လိမ့်မယ်လို့မှတ်ပါအားလုံးသဘောကျရဲ့လားဂိုင်းတာဖြင့်ဒုဒကဓမ္မတွေရတာလေးပေါ်လာရင်ဘာဖြစ်တာတော့ဟောပြောပြောပြောရှင်းတာလေးပေါ်လာရင်ကောနာတာလေးပေါ်လာရင်ကောယောဂီတို့ရေတရားစကားကြီးဝင်နိုင်မှရေလို့တော့မဟုတ်ဘူးပေါ့ဗျာတချို့လည်းပဲအကြောင်းအကျိုးကရာဝါတော့ဘဟုကသောသမုဒ္ဒရာဝန်တရာအတွက်ရှားပွေယုံကနေရတာနဲ့ဧတရားကိုအချိန်ပြည့်စကားဝင်နိုင်ဖို့ဆိုတာလွယ်ပါမလားဟေးအာဒါကြောင့်မလို့ရတဲ့အချိန်ရှိကိုင်လုံလန်းစိုက်လို့ယောဂီတို့တခဏဖြစ်ရလူဘဝအနှိမ့်ရှိအောင်ကြိုးစားကြသဘောကျရဲ့လားတခဏဖြစ်ရတဲ့လူဘဝမှာယောဂီတို့အကာခန္ဓာတွေကအနှဲ့ယူတော့မလို့လားလို့သလားဟေးဘဟုရောဂနံသာဒရဏဘာဝိနာအိမတကာယတဘာဝနာနမတာရောဘဟုရောဂနံ96ပြအနာယောဂါတို့ဖြင့်သာဒရဏဘာဝိနာအမျက်မပြတ်ဆက်ဆံရည်နေရတဲ့အတွက်ကြောင့်အိမတကာယတဤခန္ဓာကိုကြည့်ရတာရောနမအနှစ်တာရအမည်ဒီကဘာဝနံဘာဝနာတရားဟာဘာပေတည်တဲ့ဒီအနှစ်မရှိတဲ့ဟာဒီ96ပြအနာယောဂနှိမ့်ဆက်နေတဲ့ခန္ဓာကိုယ်တက်ကအနှစ်တာရထုတ်ယူမယ်ဆိုရင်ภาวนาเนทุบาเนทุอ่ะมะเล่เฮ้เฮ้ภาวนาเนทุဆိုတာခန္ဓာဘောဘာရအောင်လုပ်ရမလဲเอခန္ဓာကိုမိပြီးတော့မှမရအောင်ชูซ่าမယ်เนาะเจตาတိဒုရကသမားတွေခန္ဓာကိုရားတာလေးပေါ်လာရင်ဘာဖြစ်တာတော့ဟာရှင်းတာလေးပေါ်လာရင်တော့အောက်နာလေးပေါ်လာရင်တော့ဟာအဲ့လိုရုပ်လိုခန္ဓာကပေါ်လာတိုင်းပေါ်လာတိုင်းနဲ့ဒါဖောက်ပြန်တာပဲလို့တိတိုင်းတိတိုင်းတိလိုက်တဲ့အချိန်မှာအဲ့တိတာကမက်ပဲညာတိတာကဘာလို့ဟဲ့ဖောက်ပြန်တာကခန္ဓာဖောက်ပြန်တာကတိလိုက်တာကဖောက်ပြန်တာကတိလိုက်တာကဖောက်ပြန်တာကတိလိုက်တာကဒါကြောင့်ခန္ဓာအရှိဖြစ်ပြညာတိမဲ့ဟောဒီလိုကြိုက်တာဗျဘာလဲတော့ခန္ဓာအရှိဖြစ်ပြညာတိမဲ့ကြံပြောကဲပြန်ပြောမယ်ယောဂီတို့ရတာလေးပေါ်လာရင်ဘာဖြစ်တာတော့အဲ့ဒါကိုယောဂီတို့ကဒါဖောက်ပြန်တယ်လို့သိလိုက်ရင်သိလိုက်တာဒီတခြားလားမက်လားဟဲ့ဘယ်သူကမှီပြီးရတာလဲဟောအနှစ်မရှိတဲ့ခန္ဓာကိုယ်ကအနှစ်ရှိတဲ့မက်ရအောင်လုပ်ပါအဲ့ဒီမက်ကယောဂီတို့ပုံတို့နေ့တိုင်းကျွတ်လွန်လာတဲ့ကံကြွေးတွေကိုသူပါလုံးမှာတော့သူပါလုံးမှာလဲဟာလုံးတယ်မလုံးတင်ဗျာကိုကိုကိုတနာရင်လုံးတာပေါ့ဗျာကိုကိုကိုချစ်ရင်လောက်တာပါဗျာ။ဟိုသေးသေးချင်းလဲသေးချင်းလဲဒီအပယ်ချနဲ့ချ
အဝိဇ္ဇာကြာကြာပြတ်မတတ်နိုင်ဘူးဆိုရင်လည်းပြစ်ထားလိုက်တာပေါ့။ယောဂီတို့ကိုကိုကိုကချစ်ရရဲ့လား။ကိုကိုကိုကချစ်ကြရဲ့လား။သိကြရဲ့လား။ဒါပြန်ကိုကိုကိုချစ်တဲ့ပုဂ္ဂိုလ်ကခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲ။အတ္တနံစိတ်ပိယံသညာရခယာနံသူရတိတံတိဏံမညတရယမပတိသကေယပန္တိတော်အတ္တနံဘဝဘင်္ဂတန္တရာကငါဟုဆွဲဆိုမိမိကိုကိုပြန်အရင်စလေပြစ်မတင်ဖို့20မမုံအချစ်ခင်ဆုံးမှု၍စေစညာအခါအခါအယယဝဆာနာထောက်တာအကရေနလိညာနာအာဒနာကုလကုတ်ကိုနောင်ကုတ်ကိုဟုတုတ်ကလို့သိရှိသူမိမိသည်ဒုရခိတံတရားအကြောင်းရမဆောင်ပါပဲကောင်းစွာမပြဆောင်းဆောင်အပ်သည်မိလားအောင်ရခိယတတိတရားလက်ကင်ထား၍မချာပုံသေးပြုစုရပေ၏တဲ့ကိုကိုကိုချစ်တဲ့ပုဂ္ဂိုလ်ကကိုကိုကိုတခြားနဲ့စောင့်ရှောက်ရမလားတရားနဲ့စောင့်ရှောက်ရမလားဟဲ့တရားနဲ့စောင့်ရှောက်တယ်ဆိုတာခန္ဓာပေါ်ဘာရောက်အောင်လုပ်တာဒါကြောင့်မလို့ယောဂီတို့ရေဖောက်ပြန်တာကတခြားလားယုတ်တရားလားအဲ့တော့ရတာပေါ်လဲဖောက်ပြန်တာအောင်တာပေါ်လဲရှင်းတာပေါ်လဲအဲ့တော့ဘုန်းကြီးအခုမေးလို့ယောဂီတို့ဖြေတယ်လို့ခန္ဓာကိုယ်ကပေါ်လာတိုင်းပေါ်လာတိုင်းဘာနဲ့ဆုံးဖြတ်ရမလဲเอ้ยหอบๆๆบานะซุบยามาละเฮ้โอ้ตะไคเน่มาขันธ์บอบายอองตีนี่ละเตียเปียวเดตยาลุมายามะนอโตยะยอกรุตะคณะตะอาโกยามาละตะตันตระลุงด้วยอาโกยามาละเฮ้ตะตันตระลุงอาโกยามะเมตยาจีเจซุสัตนิดานอเบ็ดดาติโดดกะธรรมะดิกะอ๋อยาดาชินาอ่องนาปูดาลีปอลายะบะลุตีละยามะละเยเยเปียวเยเยเปียวบะลุตีละยามะละအာဒီနေရာမှာယောဂတို့နှုတ်သွက်ရင်ဘာဖြစ်လာမလဲညံထက်မယ်ညံထက်တော့တန်တရာကင်းတာပေါ့ဗျာတန်တရာကင်းတော့ညံအလက်မရောက်လာရမလားအဲအဲ့တော့ယောဂတွေဖောက်ပြန်တာကယုတ်ဟောဒါဖောက်ပြန်မှန်တိလိုက်တာကဟေးဖောက်ပြန်တာကဖောက်ပြန်မှန်တိလိုက်တာကဟာအခုတရားနာနေတာမကောင်းတဲ့အချိန်လားကောင်းတဲ့အချိန်လားကြိုက်ကောင်းတဲ့အချိန်တော့ခန္ဓာကိုယ်ကနာတယ်အောက်နေကျင်နေကြိုက်တယ်ကဲတယ်မပြောင်းလားပြားလားဘုံမရနဲ့မအောက်နဲ့မကျင်နဲ့လို့ပြောစမ်းဟာငါကောငါပိုင်တယ်ဆိုရရမှာပေါ့ငါကောငါပိုင်တယ်ဆိုရင်အခုရရလားဟာသာဆိုမပိုင်ဘူးဆိုတာရှင်းနေတာပဲငါကောငါပိုင်သလားဟဲ့ပိုင်တယ်ဆိုရင်တားလိုက်ကွတားလိုက်ဟဲ့မရနဲ့မကျင်နဲ့မကိုက်နဲ့မခဲနဲ့ငါတူတော်ကောင်းအလုပ်လုပ်နေတာတရားထိုင်နေတာတရားနာနေတာမကျင်နဲ့မအောင်နဲ့မပူနဲ့ပျော်စမ်းရရလားဟာမရဘူးဆိုတာကိုပိုင်လို့လားမပိုင်လို့လားဟိုကိုဆိုင်လို့လားမဆိုင်လို့လားဟဲ့ဟာကိုမဆိုင်ကိုမပိုင်တာအတ္တလားအနာတ္တလားဟဲ့ဟာဒါဖြင့်ခန္ဓာကိုယ်အတ္တပြလားအနာတ္တပြလားဟာကိုကကြားဝင်ပြီးတော့အတ္တငါ့ကိုငါပိုင်နေလို့နေလို့ဒုက္ခတွေရောက်နေတာဗျာရှင်းကောရှင်းရလားဟဲ့ဒါတာဖြင့်ခန္ဓာကိုယ်ကဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်တာကယုတ်ဖောက်ပြန်မှန်းသိလိုက်တာကဟောဟုတ်ပြီလာပြီဖောက်ပြန်တာကဖောက်ပြန်မှန်းသိလိုက်တာကတရားနာရှင်နာကနန်းတရားထိုင်နေတဲ့ဟန်ကသူမဟုတ်ငါမဟုတ်တရားနာတာနာယုံနှကွင်းအမြင်ရှင်းတရားနာရင်အလုံးလုံးတဲ့ခန္ဓာပေါ်ဗာရောက်အောင်လုပ်ရမယ်။ဟဲ့အဲ့ဒီညာကကံကိုဗာလို့မှာတော့ကံကိုဗာလို့မှာတော့ဒါဖြင့်ခန္ဓာကိုပြီးပြီးတော့လည်းပဲယောဂီတို့ဘုန်းကြီးတို့မှာညာနေသုံးတတ်ရင်သိမဖြစ်ဘူးလားဖြစ်သလားဟဲ့မသုံးတတ်ရင်လည်းပဲဘေးဖြစ်တယ်မသုံးတတ်ရင်သုံးတတ်ရင်ဟာဒါဖြင့်ယောဂီတို့သိပြည့်အသုံးတတ်အောင်သင်နေတယ်လို့မှတ်ပါရှင်းကောရှင်းလားဟေးဒါဖြင့်ဖောက်ပြန်ပြီးတာနဲ့တည်တာလားပြတ်သွားတာလားဟောဒါဖြင့်ဖောက်ပြန်တာလေးကိုသိပြီလို့ရှိရင်ဒီဖောက်ပြန်တဲ့တရားလေးဘယ်တော့ရှိမလဲလို့သိကြင်မလို့ကြည့်ရမလဲစောင့်ကြည့်လိုက်မလို့ကြည့်ရမလဲစောင့်ကြည့်လိုက်တော့ယောဂတွေစက္ကနဲ့ပေါ်ပြီးတာနဲ့တည်တာလားပြတ်သွားတာလားလှုပ်ကနဲ့ပေါ်ပြီးတာနဲ့ဖက်ကနဲ့ရားပြီးတာနဲ့အောက်ပြီးတာနဲ့ဟုတ်မဟုတ်သိကြင်စောင့်ကြည့်စောင့်ကြည့်စောင့်ကြည့်ဟုတ်မဟုတ်သိကြင်မလို့ကြည့်ရမလဲကဲတောင်းကြည့်လိုက်တော့ယောဂတွေသုက္ကနေပေါ်တာကဖြစ်တာအဲ့တဘောလို့မရှိတာကသက္ကနေပေါ်တာကအဲ့တဘောလို့မရှိတာကခန္ဓာကမပြပဲနေမှာလားပြမှာလားဟဲ့ဟာပြတာသိချင်ဆရာပါဇက်လမ်းမဆုံးနဲ့ကိုယ်တိုင်ခန္ဓာပေါ်ပါရောက်အောင်လို့မလို့ချင်ရင်ဘာလို့ကြည့်ရမလဲတောင်းကြည့်လိုက်ဘာလို့ကြည့်ရမလဲဟာတောင်းကြည့်လိုက်တော့ခန္ဓာကဟိုနေရာကဖြတ်ကနေပြလိုက်ဒီနေရာကစက္ကနေပြလိုက်ဟိုနေရာကရေကနေပြလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်လှုပ်ကနေဆိုတာကဖြစ်တာအဲ့တဘောလို့မရှိတာကစက္ကနေဆိုတာကအဲ့တဘောလို့မရှိတာက
ha ai lo le ko oh da po hote no po le po le pye le pye po le po khana ga le pya ne ko dai ga le myin ne ye tacha la phit pye myin la he ha ai phit pye myin na tacha la me la ai me ga tane kong lu da le kan ko ba lu ma le chat ma tane kong lu da le kan ko tu ma phat nai de kan so lo pin sa nan diya kan ni nga ba ba shi de shin ma la he ba kan ni nga ba le เอออมิตตตะกังอภตตะกังพะยาโกต้วยไส้ตะอองลุตตะกังยะหานาโกตัตตะกังตังกาติ้งคว่เรกังเนี่ยกังนี้บะนะบาละอะริกัง5บาတော့ตูมะตัดနိုင်มุบยาตะนี้กะพ่อนี่อะกาตะตะเมนอุมาเปยมะฮอล่ะฮ้อแกล่ะเอ๊ะจันเนี่ยโยคิโรเยตายีตะมีสีวายีดิตายีตะมีสีวายีဆိုတာကလည်းโยคิโรဘသူ့ကိုအကြောင်းပြုပြီးလုပ်နေကြရတာလေခန္ဓာဒီခန္ဓာကျွေးဖို့နေဗျာဒီခန္ဓာကြီးကျင်ဖို့ဒီခန္ဓာကြီးစင်ဖို့ဒီခန္ဓာကြီးဝေရဖို့ဒီခန္ဓာကြီးလေလုံးမိုးလုံးနေရဖို့ဟုတ်ရဲ့လားသူ့တွေပဲရှာနေတာလीဟုတ်ရဲ့လားကိုယ်ခန္ဓာတွေမကဘူးအိမ်တော်တည်းများဆိုသတိခန္ဓာသာသမီခန္ဓာဟောဒါလားကုန်ပြီဗျဒါနဲ့အရင်စက်လိုက်ကံမအောင်ရောပြီလို့စီဝါရှာနေတာဘသူ့တွေရှာတာလဲရဲရဲပြောရဲရဲပြောဘသူ့တွေရှာတာတော့ခဲ့ဒီခန္ဓာကြီးကပရိစ္ဆသမုပ္ပါလို့ရဘယ်အခွက်ထမလဲခန္ဓာကိုအတိတ်လားပစ္စုပန်လားဟဲ့ဒီခန္ဓာကြီးလှဖို့ပါဖို့ကြွေးဖို့ငွေးဖို့တည်းနေ့တိုင်းမရှာဘူးလားဟာရှာတာမလိုချင်လားလိုချင်လို့လားတက်လိုချင်တာဘယ်လိုလဲဟဲ့ဟောမရမနေနိုင်ဆွဲလန်းတာကရအောင်ဆိုပြီးတော့ရောက်လို့ပြောရဲဆိုရဲရောင်းရဲဝယ်ရဲပောက်ကရဲပြုလို့နေရတာကဟိုအကျိုးတရားတွေလားအကြောင်းတရားတွေလားနောက်ပြီးရောက်လို့အကြောင်းတရားဆိုတော့တဏကိုတရားကိုကောက်တော့လောဘရရပြောတဏတရားကိုကောက်တော့ဟာလောဘဆိုတာယောဂီတို့ကုသလအကုသလဟဲ့ဟမ်ဒါပြည့်ယောဂီတို့ရေအကုသဆိုတာကချမ်းသာကြောင်းလားဆွေရဲကြောင်းလားဟာဘာသစ္စာပါလဲဟာသူများလုတာလားကိုယ်တိုင်လုနေတာလားတရရထလားနေတိုင်းလားဟာဒါပြည့်ယောဂီတို့ရေပရိစ္ဆသမုပ္ပတရားဆိုတာသူများအကြောင်းလားခန္ဓာအကြောင်းလားဟာဒါပြည့်အခုတရားဟောတရားနာနေတာပြောတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ပြောပြီမဲ့ဟေးတကယ်တရားနာနေတာခန္ဓာပရပါနဲ့ဒါပြန်ပဋိစ္စသမုပ္ပါဒ်ဆိုတာသူများအကြောင်းလားကိုယ်အကြောင်းလားဟေ့နာတဲ့မနာတဲ့နားလည်းတဲ့နားမလည်းတဲ့တိတိမတိတဲ့ဒါတွေမတိလို့သားနဲ့ပြောသမီးနဲ့ပြောဆွေနဲ့ပြောမျိုးနဲ့ပြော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 ကြည့်နေကြတာတော်တော်တနာစရာကောင်းနေဗျသူတို့အလုံးစုံပြောနိုင်လားယောဂီတို့အနည်း60 85ပေါ့ဗျာဒါတော့ကြားမှရေတောင်းတောင်းမြည်အောင်မနော်အလွန်ဆုံးဒီသားဒီသမီးတွေနဲ့နေနိုင်လာရင်85အာနာကုဒိတ်ကုန်ပဲဟုတ်ကောင်းရလားကဲဟိုပဲသိတ်တိလာကောက်ရင်လည်း80ကျော်လေးထားလိုက်ပါတော့ဗျာအနှစ်တရာကတော့ဘယ်သူမှမကျော်ပါဘူးဗျကျော်မလားဟေ့အဲ့တော့ရော40 50ရောက်နေတဲ့ပုံကမျက်လုံးလေးမိတ်ကြည့်လိုက်မဲကလေးဘဝကရောက်ကြတော့မနေ့တနေ့ရလို့ပါပဲလားဘာမှမချသေးတဲ့ကာလအတွင်းထဲမှာဟုတ်ကောင်းရလားဘုန်းကြီးတို့ဆိုပတ်နဲ့ကိုယ်တော် small လေးပဲအောင်းမိနေတာဟုတ်တယ်ကွန်းကုစမောပဲအောင်းနေတယ်ဘေးကလည်းပြောတာဘယ်မျိုးဘယ်ရတာဘယ်နေရာသွားဟောဟောကဲဘယ်သူမှဘုန်းကြီးဘုန်းကြီးလို့မထင်ဘူးကိုရင်ကြီးထင်တာဘယ်သွားတော့ကိုရင်မဲထင်တာလဲဟာကိုရင်မဲထင်တာပြင်မနာသွားတရားဟောတာဓမ္မတာနိစရာတော်ကြွတော်မူပါဖေဟာဆိုပြရတော့ရက်တော်လေးထားပြီးကြွသွားဘယ်သူမှမကြော်ဘူးညာဘယ်သူမှမကြော်ဘူးဒါနဲ့ဘုန်းကြီးပြလည်းမရရောက်တဲ့တိမကြော်သေးဘူးဒါနဲ့ကဲလေတဏှာကြီးပဲဘုန်းကြီးလည်းတဏှာကြီးပြင်စင်မဲနောက်လည်းတနာပြည့်ပြန်လာပေါ့လို့ပြောလိုက်တာအဲ့ကျမှပန်းတကပြန်ငါးပါးတိလခံဆက်ပြန်ကြောကြပါသူခင်ဗျာတဲ့မလို့လဲလူလဲပေါ့ဗျာအဲ့ဒါနဲ့ပြန်မညီမညာမညီညာနဲ့ဗျာဗျာဗျာနဲ့ဗျာကြောကြဒါစုပေးဒီကနေ့ငါ့အတော်အထင်သိနေမှုရတယ်ပေါ့ငါ့အထင်သိနေမှုရတယ်ခက်တာနဲ့တစ္ဆညာကိစ္စညာကတညာခန္ဓာညာရောက်တရားကြီးပွဲပဲနဲ့ညာညာဆိုင်ဆိုင်ဟောလိုက်တော့အဲ့မှာဝေါကနေဝေါကနေကောင်းလိုက်တဲ့တရားကောင်းလိုက်တဲ့တရားအမလေးတရားနာရင်လက်သားရိခါအဲ့တော့ဘုန်းကြီးကလည်းဒယ်လီချွေးလေးပါလေးတုပ်လို့ဆိုတော့ကြောင်းကြောင်းရောက်လဲရောက်အခန်းထဲမှာချွေးလေးပါလေးဂောဘကလက်ကြီး၅ရောက်တဲ့လားရှင်များဆုံးကတပြီးတော့ရှင်များတို့ကြွလာတဲ့အချိန်မယုံမတည်မလင်းမစားလုံးမိတာဥမချမိတာခုနှစ်ပါဗျာအာကိစ္စမရှိရတယ်ပါမေးပါမေးပါမေးခိုင်းညကကိစ္စမရှိမှန်ပါဗျာတိခါနဲ့ဆက်နဲ့တိခါမှာဗျာတပြီးတော့ကိုယ်ရမှတ်လို့တဲ့ဟိုခွင်းလွတ်တဲ့ဆိုပြီးပြီဗောဗျာဒီကိုယ်ရမှတ်လို့ရထက်လာသေးတာနေသားမအောင်များခင်ဗျားတော့ကိုယ်ရမှတ်ရအောင်သူကပုလို့လားနုလို့လားလို့မေးလိုက်တယ်။ကဲသမေးသည်မမေးသည်မေးလိုက်တယ်လေ။သူကကိုယ်ရင်ထရအောင်ပုလို့လားနုလို့လားလို့မမေးဘူးလားမမေးတယ်မလားမေးတယ်လားဟဲ့။ကဲလာစုဖြည့်
မမမားလို့ကတော့နောက်နေမမျောနဲ့ဟေးကိုရည်ထရအောင်ကုလလာနုလလာဟေးလေခေါင်းထွက်ထွက်လာမှာဗျာအေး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 ဒါကြောင့်ဘာဖြစ်လို့လဲဆိုတရသားတွေကြီးအများကြီးပြောပြရင်ရေပက်ပေးရတယ်ဘာဖြစ်လို့မှတ်ရတာကြောင့်ပူသွားပြီလေထူသွားပြီလေအဲ့ကြတဲ့အခါကျတော့ကိုပြောချင်တဲ့ရှေ့သွားမယ်စကလုံးရတာအများကြီးကြံသေးတော့ကဲသူတို့မှတ်သားလို့ရအောင်လို့မှတ်သားမှုတင်ညာဟာရယဝတ္ထုကြီးပူနေမှာသလို့ရေပက်ပေးလိုက်တာဖြန်းလိုက်တာအဲ့ကြတော့စိတ်ထဲမှာကြည်လင်ရွှင်ပြကြည်ကြည်လင်လင်အေးအေးချမ်းချမ်းဖြစ်သွားတော့မှနောက်ပြောချင်တဲ့စကလုံးဆက်ပြောအဲ့ကြတော့လက်ခံလို့ရသွားပြီဟုတ်ပြီနော်အဲ့ဒါတရားဟောဓမ္မကတိကတို့ရဲ့ပရိယေတဲ့ဗျမှတ်ကြတာပရိယေတစ်မျိုးပဲဒါကြောင့်မလို့ကဲသွားမင်းဒါမြေယောဂိတို့ဘုန်းကြီးတို့ဒီခန္ဓာကိုအကြောင်းပြုတော့မှနေ့တိုင်းနေ့တိုင်းစူပါမရှောက်လားရှာသလားဟဲ့စူပါချက်တခြားလားလိုတဏှာလားဟဲ့တဏှာဟာတရားကိုကောက်တော့လောဘကုသလအကုသလဒီကြားထဲကယောဂိတို့ရဲ့အစင်မပြေတော့စဉ်းညစ်လိုက်တာပြောဆိုထားတာကဒေါသဒီကြားထဲကတွေ့ဝေပြီးတော့မှမတဲမကွက်နဲ့ဆုံးပြတ်ထားတာကမောဟဟေးကုသိုလ်တွေလားအကုသိုလ်တွေလားအတိတ်မှာလုံနေတာလားပစ္စုပန်မှာလားကုသိုလ်တွေလားအကုသိုလ်တွေလားအကျိုးတရားလားအကြောင်းတရားလားချက်ချမ်းသာကြောင်းလားဆင်းရဲကြောင်းလားဟေးဆင်းရဲကြောင်းမို့ဘာသစ္စာလဲရရပြည့်ဆင်းရဲကြောင်းမို့ဘာသစ္စာလဲဒုက္ခခန္ဓာဝဉ္ကြီးထမ်းပြီးတော့နေ့တိုင်းနေ့တိုင်းဘာသစ္စာတွေပွားနေလဲသူများလားကိုယ်တိုင်ပွားရလားကိုယ်တိုင်ပွားနေတာနော်ဟေးဒါကြောင့်မလို့ယောဂီတွေကိုယ်တိုင်ကွာကြတဲ့အကုသိုလ်တွေနှမလို့ရှိဒီတရားမျိုးမနာဒုဗ္ဗာအကုသိုလ်ရှိလို့ဒုံတယ်မင်းတချို့ကလာသေးတာလာသေးတာဒုဗ္ဗာအကုသိုလ်ရှိလို့ဒုံတယ်မင်းရှိတဲ့အကုသိုလ်သူသိလို့လားမသိလို့လားတော်တော်ကြောက်ရရကောင်းမှလားဗျာဒါကြောင့်မလို့ယောဂီတို့ရေဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘဝမသိရမြန်လာအပြစ်တွေတဲ့ဖျားတာလောကအလယ်မပွင့်ရင်ယောဂီတို့ဘုန်းကြီးတို့ဒီလိုအမှန်တိုက်သိခွင့်ရပါမလားဟေးဒါကြောင့်အခုလောကအလယ်မှာဘုရားပွင့်သွားပြီမဲ့လည်းပဲဝင်းထဲမှာညံဘုရားမပွင့်တဲ့ပုံကိုယ်တွေကကိုယ်ဟာနဲ့ကိုယ်အာကုသူနေ့တိုင်းလောက်တာကိုလုံမှန်းတော့မှာမတိလို့ရောကလို့သားနဲ့တမီးနဲ့ဆွေနဲ့မျိုးနဲ့အယောင်နဲ့အဝယ်နဲ့ပျော်ပျော်ကြီးနေနိုင်တာပေါ့ဗျာအားလုံးသဘောကျရဲ့လားဒါဖြင့်ကိုယ်ခန္ဓာသစ္စာတိတဲ့လူနဲ့မတိတဲ့လူဘုရားကများလေဟေးအဲ့လိုမတိတဲ့ဒုံမေကတ္တအန္တပုထုဇဉ်နဲ့မှရောကီတို့ပါသွားမှဆိုလို့ကျေးဇူးဆက်တယ်လို့မှတ်ပါကုသိုလ်အာကုသူခွဲခြားလို့များမတိရင်အကုသို့ကံတွေကိုမပတ်မပယ်တတ်နိုင်ဘလောက်ကြောက်เสียပေါင်းတယ်လဲလို့ဆိုရင်မနက်ကပြောခဲ့တဲ့အာနန္ဒတိတိတာဝတိမျိုးကအာနန္ဒတိတိသူ့မှာရှိတာကလည်းဂရေပေါင်း80နှစ်မှာရှိကြတယ်။ဒါကလည်းအများကြီးလားတက်ရောက်ထဲလားရဲ့မူလတိတိတကယ်တော့ပစ္စည်းဥစ္စာနဲ့သာသမီပစ္စည်းဥစ္စာဆိုတာကပစ္စည်းနဲ့လူထုနဲ့လူသူ့စွန့်သူစွန့်ကံအပြန်လားသူကနိုင်လားကိုနိုင်လားခွဲခြားဝေဖန်ပြကြရန်တနေ့တစ်ချိန်ရရင်ဒီသာသမီပစ္စည်းပစ္စည်းဒီဥစ္စာတွေနဲ့မခွဲပဲနေရမှာလားခွဲရမှာလားဟာဒါပေမဲ့လည်းပဲအာနန္ဒတိတိဒါဟာတနေ့တစ်ချိန်ကငါခွဲရမယ်ပစ္စည်းဥစ္စာတွေပါလားမမြဲတဲ့တရားတွေပါလားအနှစ်သာရမရှိတဲ့တရားတွေပါလားလို့သူခမညာသိရလားမသိမဲ့တာမသိတာပြဘုရားရှိခိုးတော်မြတ်ကြီးပွင့်ရခက်တာဝတိပြီးမွန်ဇေတဝန်ရွှေချောင်းမှာကိအောင်စံပြောင်းငွေ့လေတော့ငွေ့လို့နေ့တိုင်းခန္ဓာပေါ်ဘာရောက်အောင်ဟောနေတာလဲငါဒါပေမဲ့လည်းအာနန္ဒတိတိတရားနာရခေါမှန်သိရလားဟေးမသိဘူးဗျာตาဆွဲတမင်းဆွဲဒီကြားရက်ကနေตาလေးကိုခေါ်တော့မှဟေးမူလတိလာခဲ့ဒီပစ္စည်းဥစ္စာတွေလေမင်းငါစူးစောင်းထားလို့မင်းမလူနဲ့မတန်းနဲ့မပေးနဲ့မကန်းနဲ့မင်းလူတယ်ဆိုတာကုန်တာပဲကွအလကဘာသာကြီးစာပါကြီးတွေကနတ်ပြည်နဲ့မြောက်ငရဲနဲ့ခြောက်နေလုံးမနေနဲ့အမင်းဒါတွေကောင်းတာလို့လည်းကောင်းချိုးပေးတာမဟုတ်ဘူးကွမကောင်းတာလို့လည်းမကောင်းချိုးပေးတာမဟုတ်ဘူးအမလီကြောက်เสียကောင်းလားကြောက်เสียကောင်းလိုက်တဲ့အယူဝါဒလှူချင်းတန်းချင်းပေးချင်းကန်းချင်းဘာမှမရှိဘူးကက်တာနဲ့ဒါလိုကနေတော့တားကိုတခါတည်းဆုံးမဩဝါဒတွေပြီးအမလီအဖေပြီးတဲ့ဩဝါဒကြောက်เสียကောင်းတာဒါကြောင့်မလို့ဒီလိုဩဝါဒမျိုးကိုနာယူတဲ့မနာယူတဲ့လက်ခံတဲ့လက်မခံတဲ့လက်မခံတဲ့မဟုတ်ဒါပေမဲ့လည်းပဲကလန်ကဆံမလုပ်ပဲနဲ့လေဩမတိချာသေးပါလားလို့ဒီလောက်ထားမှာပေါ့ဗျာဟုတ်ရဲ့လားတချို့ကငါအမေငါအဖေငါပြောသမျှနားထောင်ရမယ်အတ္တဝါဒတွေနဲ့လွှမ်းမိုးထားတာတွေလည်းမရှိလားရှိသလားဟေးအေးမိဘစကားနားထောင်ရတယ်ဆိုတာကလည်းပဲယောဂီတို့ရေကောင်းရဲ့မကောင်းမြတ်တာကောင်းရာညွန်လတ်အတက်တင်စီပေးဝေနေရင်ထိညာချင်းနေဝငါးင်ဖားပြင်မယ်တို့တာမိဘဝတရားတက်မိဘရဲ့ဂုဏ်အင်္ဂါမိဘရဲ့ချွတ်နဲ့ညွတ်စွာမကောင်းတာကိုမြင်လို့တားမြစ်တာကောင်းတာကိုမြင်လို့ညွှန်ကြားတဲ့စကားဆိုရင်နားမထောင်လားနားထောင်ရမလား
ဟာနှချုပ်မိဘတွေကနားမလဲပဲနဲ့ယောဂီတို့ရိုးရိုးရာရာယူတိယာတာနဲ့ကိုယ့်ဟာကိုအပြီးတော့မှအိမ်မှာဓာတ်အုံနှအုံကြက်အုံနေတင်တာပြီးတဲ့အခါကျတော့သိသွားတဲ့အခါဓာတ်အုံတလားနှအုံတလားကြက်အုံတလားနဲ့တာသမီးတွေကိုအမွေဆုံးပေးခဲ့။ဟာတာသမီးတွေကဆက်ပြီးတော့ဓာကြီးလာတော့ရှုပ်မဲ့ကျန်တော့ဖြေတို့မြေတို့လက်ထက်ကလေးကတဲ့ဆွဲလာတာကိုယ့်လက်ထက်မှာဖြုတ်ရင်ပဲကောင်းမလဲ။ဟာလာပြီသူကမလေးပြောတယ်ပြီးတယ်မလားတဲ့ရှေးထုံးကိုလည်းမပယ်နဲ့တဲ့ဈေးထုံးကိုလည်းမကျွင်နဲ့တဲ့ရှေးကရှေးထုံးကိုလည်းမပယ်နဲ့တော့ရှေးလူကြီးကဓာအောင်နာအောင်ကြောင်းတလန်းနဲ့ဒိဋ္ဌိတလန်းနဲ့သေလို့ရှေးလူကြီးကပဲကြာကုန်ပါလေနောက်ကလူတွေလိုက်မလားဟဲ့ရဲရဲဖြစ်နောက်ကလူတွေလိုက်မလားမပယ်ရင်လိုက်ငါကပြောတဲ့စကားကြီးလေရှေးထုံးကိုလည်းမပယ်လိုက်ဒါပဲအော်အဖေတို့အမေတို့ရေသားသမီးတွေကိုဒဲအိုးအမွေတွေညာပေးကြအောင်မလားရေ။အော်အဖေတို့အမေတို့ရေသားသမီးတွေကိုဒဲအိုးအမွေတွေညာပေးကြအောင်မလား။ကဲမပေးရင်မတေးခင်ဒီဒဲအိုးအနမိတ်ဖြစ်တဲ့အုံဒီကြီးတွေဒိဋ္ဌိကြီးတွေအိမ်ပေါ်ကဘယ်လိုလုပ်ကြမလဲ။ကဲရေညာကိုကမပြုတ်ရလို့ကလေးတွေကဖြုတ်ရင်တော့လက်ခံမလား။ပြောသေးတာပေါ့ဗျာလက်ခံပါတယ်ဗျာဒါကြောင့်မုတ်ကုတ်ကလို့သွားလုံမနေတာမုတ်ကပြတာကလေးတွေကဒါတွေကြွတာမှာဒါကောင်းသေးနောက်ဆုံးနေအမေလားငါအမေလားဟမ်ဒီပူကွက်ကဘုံကြီးခေါ်တဲ့တရားတွေနာနာပြီးတော့လူလာထိခိုက်ပြန်ပြီဒီပူလာပဲလာလာထိခိုက်နေတာပဲကိုကတာသွားတရားတော့ဟဲ့တရားဟောကောင်းလိုက်တာကောင်းလိုက်တာတကယ်လို့အိုးကြည့်တယ်ပြသွားတော့အမေလေးတဲ့ဆရာတော်လေးတဲ့တရားဟောတာကောင်းတယ်လူကပူတာတော့တယ်ကိုကောင်းတဲ့သူတော်ပြီပေါ့တရားကောင်းတယ်ပြီဘုဘကဘာလို့သွားသွားပြောတာတော့เอ๊ะๆๆๆแกดาแกถ้าเนี่ยดีอมวยซุ้ยดิไปแกมะล่ะเอ๋ไม่ไปหรอกนะเปียอะกูจิซันอานันทะนี่ต้าโกไปนี่แหละอมวยอ่ะอมวยกองล่ะอมวยซุ้ยล่ะเอ๋อมวยซุ้ยตู้โกไดนแล้วไม่หลู่บ่าวเปียไม่หลู่ได้อะเพียงบาลุตะมัดตองตู้ไอ้ชื่อโกป้องตังยาตกาซะดิอะเพียงพยาหมูชื่อแต่ตังกาတော့อะชื่อเมียๆอปาอวนป้อสตุฎีตาอะยะ4เนนาก็เอ่แต่อากานุซะดิซะดิอะเพียงบ่เปียဆောင်ကံကြွားတာတွေအလူကံကြွားတာတွေစသည်အပြင်ပုံတောင်ရာတကာတွေရောက်လာပြီဆိုဘာလို့တမတ်တော့မလူတဲ့အပြင်မှာဂဲနဲ့ပြစ်လွတ်တာဗျာဂဲရင်နဲ့ပြစ်ဟာဆဲလွတ်ဆိုလွတ်ငယ်ရတဲ့ကိုရင်ရွယ်လေးတွေရိုက်အောင်လွတ်တာသူကခဲအာနန္ဒတတိအဲ့လိုလွတ်တာဗျာဟာဒါတွေဟာကုသိုလ်တွေလားအာကုသိုလ်တွေလားဟဲ့ကဲအာကုသိုလ်ကြီးဗျာသူပြစ်စီဥစ္စာကိုအပေါ်မခံနိုင်ဘူးကွာအပဲ့မခံနိုင်ဘူးကွာကဲဒီဧတ္တမစ္စရိယရဲ့ဆွမ်းရည်တတ္တိယဒါနရဲ့စန့်ခြင်းပဲတယ်လို့မှတ်သားမှာဧတ္တမစ္စရိယရှိတဲ့ပုဂ္ဂိုလ်ကဒါနဘယ်တော့မှမလုပ်ဘူးလို့မှတ်ပါဒါနလုပ်တဲ့ပုဂ္ဂိုလ်တွေကလည်းဧတ္တမစ္စရိယပါပြီးတကလားအလောဘပြတ်ထမ်းပြီးတော့မှလူတန်းနိုင်တယ်လို့မှတ်ပါဒီပစ္စည်းဥစ္စာပေါ်မှာသိခင်မင်ဆွဲလန်းလောဘပြတ်ထမ်းတဲ့ပုဂ္ဂိုလ်တွေကလူနန်းတန်းနိုင်တဲ့သဘောတတ္တိရှိပါမလားဟဲ့ကဲအဲ့ဒီမှာနေ့တိုင်းနေ့တိုင်းဆိုလိုက်ဆဲလိုက်ငေါက်လိုက်ဟောက်လိုက်အောက်ဒရားရကုသိုလ်ကံနေလားအကုသိုလ်ကံနေလားဟဲ့အကျိုးတရားတွေလားအကြောင်းတရားတွေလားဘာတစ္ဆာတွေပွားနေတာလဲဒါပေမဲ့အာရတိဝိရတိပါပါဆိုတာကမကောင်းမှုတွေဥဒ္ဓမြာကိုမတွေးခင်ငါရှောင်ရှင်လေးတွေးကြုံလာလျင်မလွန်ကျူးနဲ့အထူးသဖြင့်စောင့်သိနေအခုတော့အာနန္ဒတတိမကျွလွန်မအောင်စောင့်သိနိုင်တဲ့ဆိုရင်တတိသူ့မှာရှိရလားဟဲ့မကောင်းမှုမှန်တယ်များအကုန်အလုံးစုံမကျွလွန်မလားကျွလွန်သလားဟဲ့ဒါကြောင့်မကောင်းမှုဆိုတဲ့အကုသိုလ်ဆိုတာကလည်းပဲကျန်တဲ့နဲ့မကောင်းမှုအကုသိုလ်ရှိတယ်လို့နုညံ့နဲ့မကောင်းမှုအကုသိုလ်ဆိုတာကလည်းရှိတယ်လို့မှတ်လိုက်ပါအကုသိုလ်နှမျိုးနော်ကျန်တဲ့နဲ့အကုသိုလ်နဲ့နုညံ့နဲ့အကုသိုလ်ပြောပါရဟဲ့ကောက်ရဲ့စားရဲ့မူရဲ့ယူရဲ့ဟမ်တဲ့ပြရဲ့လိန်ရဲ့ညာရဲ့ကောက်ရဲ့ကြည့်ရဲ့သူများသားများစော်ကားရဲ့ဆိုတာကဘာအကုသိုလ်လဲကျန်တန်းနဲ့အကုသိုလ်ဟုတ်ပြီဘာအကုသိုလ်လဲဟေ။ဟိုသားကိုခင်ရမင်းဆွဲလိုက်ရင်ကိုယ့်အိမ်ကိုယ့်ရမှာကိုယ့်သားနဲ့ကိုခောက်လိုက်ခောက်လိုက်ငေါက်လိုက်လုံနေတာကလည်းနူးညံ့တဲ့အကုသိုလ်ဘာအကုသိုလ်လဲဟေ။ကဲယောဂီတို့အပြစ်မှာယောဂီတို့ထွက်ဆဲပြီးတော့မှဆဲဆိုရိုက်ပုတ်စားပြီးအပြစ်တောက်စားမှုရဲ့လိန်ညာကောက်ကြည့်တာဘာအကုသိုလ်လဲ။အိမ်ထဲကနေတော့ကိုစလို့ဆိုင်နဲ့ကိုကိုစာအုပ်ဆိုင်နဲ့ကိုကိုရွှေဆိုင်နဲ့ကိုငွေဆိုင်နဲ့ကိုကိုစံဆိုင်နဲ့ကိုအကုန်ထည့်ပြောမှဟုတ်ရင်လားကိုအိမ်ထဲနဲ့ကိုစလို့ဆိုင်လေးနဲ့ကိုတကားတဲ့ရောင်းရင်ဝယ်ရင်နဲ့ဟမ်လိုချင်တာကလောဘတနေ့ကွာ
နေပူတဲ့ထိုင်းနာတိုင်းနဲ့ဈေးတာတွေ့ရတော့ကွာဈေးကမှငါစိတ်ညစ်တာဘာတော့ဒေါသတရားကသူဝိမိတ်မောပြီးတော့မှဆုံးမြတ်ချက်မချနိုင်တော့တွေ့တွေ့ငွေငွေကြီးဖြစ်နေတာကမောဟကုသိုလ်တွေလားအကုသိုလ်တွေလားဟဲ့ဖြစ်မှဖြစ်ဘူးရဲ့လားတရားတလားနေ့တိုင်းလားတစ်ချိန်လားအချိန်ချင်းလားဟဲ့ကျန်တတ်တဲ့အကုသိုလ်လားနုညံ့တဲ့အကုသိုလ်လားဟုတ်ပါတယ်ဒုဒကဓမ္မတွေမှာကျန်တဲ့အာကုသူတွေမရှိဘူးဆိုတာကိုလည်းဘုန်းကြီးလည်းလေးလေးလေးစားပါလေလက်လက်လက်ခံရှင်ပါလေလက်လက်လက်ခံလိုက်မယ်ပေါ့နော်အေးဒါပြည့်ဒုဒကဓမ္မတွေမှတ်တာနုကျန်တဲ့အာကုသူမရှိသည့်တန်အောင်တော်မှာနုညံ့တဲ့အာကုသူတွေကတော့မရှိလားရှိသလားဟဲ့ဟိုမှာအနန္တတတိရှိသံနုညံ့တဲ့အာကုသူပစ္စည်းဥစ္စာတာသမီးစွဲနေတဲ့အာကုသူလည်းရှိမရှိဟာပုံတော့ရတကစသည်အပြင်ဖရာရိယာသူတော်စွာတို့ကိုဆဲလိုက်ဆူလိုက်ပြစ်လိုက်ခတ်လိုက်တယ်အာကုသူတွေလည်းမရှိလားရှိသလားဟဲ့အဲ့ဒါကဘာအာကုသူတွေလဲရဲရဲပြောရဲရဲပြောဘာအာကုသူတွေလဲဟာတောက်စားမူကြီးပဏကိုသားသမီးကိုဆုံးမပါနဲ့ငါကိုင်းတော့လို့ဆဲဆုံနေတဲ့အဖေတွေလည်းမရှိလားရှိသလားဟဲ့အဲ့ဒါဘာအာကုသူတွေလဲဟာတကလေကိုသားသမီးကိုဆုံးမပါနဲ့ဟဲ့ငါသားသမီးကဆုံးမဘသူကူတိုက်မှလဲဟဲ့ငါလူကောင်မှဘာမှလို့လို့ဆိုတော့ထမင်းကစားတင်ပြီးတော့အော်ဟေးပြီးတော့မှဆဲဆုံနေတဲ့အမေတွေလည်းပဲမရှိလားရှိသလားဟဲ့ဟဲ့ဘာအာကုသူတွေလုံးအမလေးဘဒုပုဆိုင်မာတော့ဆိုတော့မှအော်ဟဲ့နေကြတဲ့ကျန်တဲ့နဲ့အာကုသူကံနေကျွလွန်တာတာတွေလည်းယောဂီတို့မှရှိမရှိ။ဟိုင်းဒါကြောင့်မလို့ပုတုရှင်ဆိုတော့ဒါတွေကမကင်းနိုင်ဘူးနော်။အဲဒါကြောင့်မလို့ဒါတွေကိုဖြတ်သမား။ဖြတ်တယ်ဆိုတာခန္ဓာပေါ်ဗာရောက်အောင်လုပ်ရအောင်။ဟောမှာအာနန္ဒတိအာကုသူတွေဒါကျွလွန်တာတာမဖြတ်ဘူးဗျ။မဖြတ်ဘဲနဲ့ဖတ်ဆိုသေလဲသေတော့ကဲဒီအာဟုတုကံเนี่ยဒီတိုင်းနေမလားအကျိုးပေးမလားကဲအကျိုးလဲပေးလဲပေးလိုက်ရောတာဝတိမျိုးအစွန်ကစန္ဒာလရွာအင်ဂျင်900ရှိတဲ့ပထောင်စားရွာမှာပဋိတန်တိခသူပဋိတန်တိကိမ့်တဲ့နေ့ကစပြီးတော့မှတရားလုံးငတ်ကဲမလူမတမပေးကံ၆ခန်းဥစ္စာစုစွန့်ကျဲလေကုန်ပြူပါကုန်ဂုံလုံးကျဲဝါလူမမနာကျွဲထိုသူဝဲမျိုးနွယ်ညမြင့်စုံထိုက်သူယုတ်ကျိုးမန်ငုတ်ချိုးအမျိုးမြတ်တကုန်မမနာတွေနဲ့ဩကဲဟိကဲဆဲကဲဆိုကဲပြစ်ခဲခက်ခဲတဲ့အကုသိုလ်ကံတွေကအကျိုးပေးချလိုက်တာအမျိုးမြတ်တဲ့နေရာမှာခန္ဓာရတာလားအမျိုးယုတ်တဲ့နေရာခန္ဓာရတာလားဟောစန္ဒလရွာအဲ့ဒီစန္ဒလရွာအမျိုးသမီးရဲ့ဝန်ထမ်းမှာပဋိသင်္ဍေဂိမ်းလို့သူပရိသတ်တွေဂိမ်းတဲ့နေ့ကစာပြီးတကလာတရွာလုံးငန်းအရင်ကတရောင်းစားပေးပြီးတောင်းစားလို့ရသေးတယ်ဟဲ့အခုတော့သူပရိသတ်တွေဂိမ်းတဲ့နေ့ကစာပြီးတော့ငတ်လိုက်တာဒါနဲ့ရွာသူကြီးကဟာတို့ရွာအရင်ဒီလောက်မငတ်ပါဘူးအခုငတ်လာပြီးရွာလုံးကြီးကဧကန္တတို့ရွာမှာအကုသိုလ်ကံကြီးတဲ့ပုဂ္ဂိုလ်တယောက်တော့စင်ငယ်စင်ငယ်ရောက်ပြီးချင်းတယ်အဲ့အကုသိုလ်ကံကိုရွေးမယ်ဆိုမှအင်ချင်း900 250ခုခွဲပြီးတော့မှအဲ့ဒီမှာသွားပြီးတော့မှတောင်းခိုင်းအာဒီတန်လေးသားလွယ်ထားတဲ့မိခင်ပါတဲ့ဘက်ကလေ250တောင်းစားလို့မရဘူးသူတို့ပါတဲ့ဘက်ကဆိုလို့ရှိရင်ရိုက်ခံရတာနဲ့ဆဲခံရတာနဲ့စုခံရတာနဲ့ဟိုဘက်ကကြတော့250တော့မလီဝဝလင်းလို့တောင်းစားလို့ရတယ်ဗျာဟာသိကြပြီဒီဘက်မှာအာကုတုကံကြည့်တဲ့ပုဂ္ဂိုလ်ပါပြီကဲတရားသက်စီခွဲရင်ခွဲရင်ခွဲနဲ့နောက်ဆုံးတန်လေးသားကိုလွယ်ထားရတဲ့အာနန္ဒတိတန်လေးသားလေးကိုလွယ်ထားရတဲ့မိခင်လောင်းလေရပရောင်းစားမှလေတရားဟုတ်တယ်ကြံခဲ့။အော်အကုသူမညီအေတော်တော်ရက်ဆက်တဲ့ကောင်မညီကြောင့်မလို့ငါတို့တရားလုံးငတ်။ညီတော်အကုသူကြည့်တဲ့ကောင်မ။အော်ဘာရဲ့ဘယ်လိုပြောလိုက်တာလဲ။ဟိုတမိတိရွာမှာမွေးတာလေ။အစ်တိတာဘာဟဲ့မိတိရွာမှာမွေးတာဘလို့။တမိကြောင့်တာငတ်မယ်ဆိုရင်သမီးမွေးကလေးကငါပေါသမီးမွေးကလေးကငါပေါဘာရဲ့စဉ်းစားတာလည်းပြောပါဦးအေးအရင်ကတော့ဟုတ်မှာပေါ့အေးလေအခုကညီအကုသူအကျိုးပေးအလှက်ကျလို့ဒါအခုတရားလုံးငတ်နေတာတဲ့ညီအေးငါတောင်းမှမှာလေအေးဟိုတယောက်တည်းနဲ့တော့တရားလုံးအငတ်မခံပြန်ပါနဲ့ကွင်းနင်းလဲဟိုအခြေအနေမကောင်းလို့အတိတ်အကြောင်းမလားလို့တို့စန္ဒလရွာမှာတရောင်းစားဖြစ်နေရတာအေးဒီဘဝမှာစိတ်ယုံမှာညီဆက်မွေးနေဦးမှာဆိုရင်ကိုကြောက်အများအငတ်ခရအောင်မှာဆိုရင်ညီအကျိုးပေးကြည့်တဲ့ဆိုမယ်နော်အဲ့ဒါညီချစ်တုံးခွဲဆိုတာလိုပဲငါတို့လည်းနှစ်မထုတ်ချင်ပါဘူးဒါပေမဲ့
အများအတွက်နဲ့ကတော့ငါနဲ့လို့မရဘူးအဖသမီးသဘောပေါက်ပါလေသမီးနားလဲပါလေသမီးရွာကထွက်ပေးပါမယ်ကတိစမ်းတရောင်းသားဖြစ်ရတဲ့အပြင်ရွာကနေတော့မှထွက်ပေးရတယ်ဗျာအိုမဲ့အိမ်မဲ့အချိန်မဲ့အနေမဲ့ဘဝရောက်စိစမ်းသားသမီးရဲ့ဂျန်ကိုဘယ်သူခံရတာလဲအမေခံရပြီအမေခံရပြီဒါကြောင့်တချို့သားသမီးတွေကြည့်လေဟာပရိသတ်နေတယ်မှာအရင်တော့ကတော့သူတင်းတင်းတက်တက်လေးကွာလို့လာလို့ကားလို့တောက်လို့အချိန်လေးကောင်းကလေးတယောက်တန်လေးလွယ်သွားမှမွဲသွားတာလေလို့မရှိလားရှိသလားရေအကုသိုလ်ကံကြီးမားတဲ့ကလေးများတန်လေးလွယ်ရပြီဆိုမွဲရောဗျဟာကုသိုလ်ကံကြီးမားတဲ့ကလေးများတန်လေးလွယ်ရပြီဆိုရင်အဲတောနာဖြေလို့များဆိုကြည့်လေကလေးလေးပဋိတန်နဲ့လွယ်တဲ့နေ့ကစပြီးတော့မှဟာစီဝိုင်းတွေကမိဘများဒီအလားတိုးတက်လာတယ်စမားကံရည်ကလည်းဖြစ်လိုက်တာအရင်ကရုပ်လိုတေအကကိုအစိတ်လောက်ထွက်တယ်ဆိုဟောဒီကလေးတန်လေးလွယ်တဲ့နေ့ကစတော့50လောက်ထွက်တာတင်း50လောက်ထွက်တာဗျစီဝရဒီရီလာတိုးတက်လာတာကြည်စမ်းဟိုကိတာဂေါရမီဝိထုညာဆိုလို့ဆိုရင်ကြည်ပေါ့ဟာတတိယအာဟုတုကံတွေကအလှဲ့ကျလာတော့ရွှေတွေကနေမိသွေးဖြစ်သွားကိတာဂေါရမီရဲ့လက်နဲ့တွားတိုးလိုက်တဲ့အခါကျတော့အမေမိသွေးတွေကဒီဘာပြန်ဖြစ်တယ်ရွှေပြန်ဖြစ်တာဗျတခြားရဲ့တတ္တိလားကံရဲ့တတ္တိလားဟဲ့အခုလက်ကြည့်သမ်းပါဦးညာအမေခင်ဗျာတားရဲ့တံကိုအလူလိမ့်မခံရအောင်လားခံနေရလားအာဒါတန်ဒီသားရဲ့လက်ချက်ပလားလို့ကောဒီအမေခင်ဗျာကရောတိတလားຢູ່ອາດູຈີຂະຍາກາກໍຕິຫຍະລະເຮມາຕິບໍ່ຕິແລະກາຈະລະດລົນແນງາຕະແລະປຽຕະແລະອງောက်ຂາຍາຕະແລະມູຍွာຊູນິບູອ່ຈောက်ບະວາແນແລະແລະຕ້ອງສາກູລະລະເສລະຍောက်ດໍດີກະເລຕັນເນຕາລີງ່ວຍເຊນເຍຍແຍແນມ້ວຍລະມ້ວຍລະແລະກະເລຈະລະແລະຈີ້ອົງຍາຫືນະພູກາມောက်ນະຍောက်ນາກောက်ອະຕາກະແມ່ຍະລົງຕະບັກກະມາປາປາແລະຕະບັກກະຊິສຸພ່ວຍနေရဘက်ကသေးတဘက်ကအကြီးကြီးဟမ်လက်ပြင်ကခုံဘိုက်ကစူးလက်တန်းကရှေးခြေတန်းကရှေးလက်တန်းကရှေးတော့မှခေါင်းကသပင်လုံးဝမကောက်ပြောင်းနေတာပဲအဲ့ဒါကြည့်လိုက်လို့ရှိရင်တကယ်ကိုပဲဂျိုသာဣတိလေးကြာတယ်ကြည့်ရလားဣတိမှာတကယ်ဣတိလေးပဲဣတိလေးကမှအရွယ်လေးကရောက်လာလို့အမေကလေဒီကလေးလေးကိုပို့ပို့ပြီးတော့မှတွားတောင်းရိုက်ခံရတာဗျာအမေကတောင်းခေါင်းမှဆိုအနေရွတ်တေးကြည့်ပဲရိုက်ခံကြည့်စမ်းဘာကအကျိုးပေးနေတာလဲအာကုသကံကအကျိုးပေးနေတာအိတ်တမစ္ဆယာနဲ့ပြောကြတဲ့ကံတွေနှခမ်းတလံပန်းတလံနဲ့ပြောကြတဲ့ကံတွေခဲနဲ့ပြစ်ထွက်တဲ့ကံတွေသူများအတိတ်နှက်ခဲ့တဲ့ကံတွေမှတ်ထားဒီကံတွေယောဂရမမရှိလားရှိသလားဟဲ့အိုးအရိယာတွေလားပုထုဇဉ်တွေလားညာနဲ့ဖြတ်ရင်ဖြတ်ပါဖြတ်ရင်ပြတ်ပါမဖြတ်ရင်ဟေးအာနန္ဒတိတိပေးတဲ့အကျိုးပေးတော့ကိုယ့်ရဲ့ကိုယ်ပိုင်ပစ္စည်းဖြစ်လိမ့်မယ်လို့မှတ်ပါမကြတဲ့ကိုယ့်အလက်ဖြစ်လာလိမ့်မယ်နော်ဒါတွေကမဖြစ်ချင်ရင်ဘာနဲ့ဖြတ်ရမလဲဟောမာကြည့်ဟာတကားတည်းပဲဟိုးအသက်ကလေးကတော်တော်လေးရလာလို့တော့မှယောဂတို့ကြီး9နှစ်6နှစ်တာရောက်နေတာအရက်ကပြဘုန်းကြီးဒူကောင်းလောက်ပဲရှိတယ်ကဲဘုန်းကြီးဒူကောင်းလောက်ဆိုဘယ်လောက်ရှိရင်လဲမှန်တာကြီးပေါ့ဗျာဘုန်းကြီးဒူကောင်းလောက်ရှိတာဗျာအာတကားတည်းပဲစကားကလည်းမပြောတတ်ပြောလိုက်လို့ဆိုရင်ငင်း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 စကားကိုမတတ်ဘူးကဲလူပိတ်တာလေးဖြစ်ဗာပိတ်တာလေးလေဒါနဲ့တည့်ရကြတော့အမေလေးမောလိုက်တာနော်မောလိုက်တာမောလိုက်တာကဲသားရေအမေလည်းကားကိုပို့ပွေပြီးတော့မှတောင်းနေရတာမောလာပါပြီသားရေကဲငါသားဟာဒီဇေယမှာခဏလေးနေခဲ့ကွယ်နေခဲ့အမေသွားတောင်းမယ်နော်ကလေးကိုဇေယမှာထားပြီးတော့အမေသွားတောင်းရတယ်ဗျာရတယ်ဗျာစောစုစုပဲဟာငါမစားရမတော့ရတာဟာနဲ့နဲ့ချီနေပြီဟာကူရတယ်အဲဘလို့ပါလေဒါနဲ့ပြန်လာတားလေးကိုသမင်းခွန်းခွန်းနေမှာအမေတန်လျောက်ဝင်လာဒီသမောင်းတဲ့ကလေးပွိတွားတောင်းရိုက်ခံရတယ်ဗျာကဲကလေးပွိတွားတောင်းတော့ဘာလို့ခံရလဲရိုက်ခံရတယ်ဗျာကဲဟာကလေးကိုထားပြီးတော့မှတွားတောင်းရတယ်ဗျာโอ้ตาเองมิอากุโลจีละล่ะกวยมิจองอเมยวากาทุกข์กันยะวิอเมเยสวยรอမျိုးดาดิอะตัวงาปวยกูหน่วยแกยะเดงาตามิบลูอากุโลกันนี่ละกวยอีลีตองซุบะลงซุบาปิยทุ่งซันสิเดตาซุตะมิซุกูปิยทุ่งซันมั้ยซุอเมเมมากะเมเมวะเตยาสิเดงาตาลีกะละลูลากะมะเหมี่ยวเต้ดออเมเวตาทุกข์ขอกแค้นมาปอกวยนอกตาตองมิซุกะลีโกเสียทาบิตอตองอะဒါနဲ့ကလေးလေးအရွယ်လေးလေးရောက်လာလို့သွားနိုင်လာနိုင်တောင်းနိုင်ရမ်းနိုင်တဲ့အချိန်ကြတော့ကငါသားရဲ့အမေကိုခုနှစ်ပါနော်
အမေလေးသားရဲ့ဓာတ်ကိုခံခဲ့ရပါအောင်များခဲ့ပါပြီအဲ့တော့ငါသားအမေကိုသားလေဟိုသားကိုအမေမချစ်လို့မဟုတ်ဘူးနော်ငါသားအဲ့တော့ငါသားရော့အမေလေးအမေသားကိုအမွေပေးမယ်နော်ကဲအမေကသားကိုအမွေပေးတော့မှာတဲ့ဘာအမွေပေးမှာတော့ခွတ်ဆုပ်ပေါ့ခွတ်ဆုပ်ပေါ့ဟုတ်တယ်လေသူရှိတာသူပေးမှာပဲလေဗျာဘာပေးမှာလဲဟဲ့တော်တဲ့တဲ့ဟိုကခွတ်ဆုပ်ပေးတာဒီကဒေအိုးပေးမှာတချို့ကအုံငင်းကပြောသည်တန်လန်းကြီးတွေနဲ့ခွတ်ဆုပ်ထက်သာတဲ့ဒေအိုးပေးမှာသူတို့ကအဲ့လိုပေးမဲ့မိဘတွေညာဒီထဲပါသေးလားဟဲ့ဘုန်းကြီးနဲ့ကိုတရားကိုဖြောင်းမြောင်မဟောဘူးလာပြီးဒီအိမ်မောကအုံပြီးပဲလာလာခိုက်နေတာပဲလို့များပြောချင်သေးလားမပြောနဲ့မပြောနဲ့ယောဂီတို့ရေအမွေစိုးတွေသားသမီးတွေခြံကဲမှာဆိုးလို့တတိပေးနေတာလို့မှတ်ပါအားလို့သဘောကျရဲ့လားခဲဟိုမှာတိတံအမွေပြင်လိုက်တော့ကလေးကလက်တောင်းပါဗျာကြည်စမ်းတောင်းလိုက်တဲ့ကသွားတောင်းရိုက်ခံရဗျာကဲသူ့လက်ဆိုကုံပြီးကုံရတာနဲ့ရိုက်ခံတာနဲ့ဖဲခံတာနဲ့ကန့်ခံတာနဲ့ကဲငါတက်လက်ပြတ်တက်လက်တလုံးနေကျလုံးနဲ့တရားကြတော့တောင်းရင်ကနေပြီးတော့မှသူအတိတ်ကနေခဲ့တဲ့အိမ်ကြီးငထအိမ်ကြီးမဆောင်တဲ့အိမ်ကြီးကိုတခါလဲမြင်လိုက်မြင်တော့ဟာအင်းငယ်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 ဇာတိတ်တရညာရပြီးတော့ငါအိမ်ငါအိမ်ငါအိမ်ပေါ့အင်းငယ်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 ဆိုတာငါအိမ်ငါအိမ်ငါအိမ်ပေါ့အဲ့လိုပဲဟိုပိတ္တာစကားလဲဘာသာပြန်တတ်တယ်နော်ဓာတ်ရှောက်ကိုဘာသာပြန်ပေးလိုက်တာပဲအဲ့ဒါငါအိမ်ငါအိမ်ငါအိမ်ဆိုတက်သွားဟာတက်သွားတဲ့အခါကျတော့အိမ်ပေါ်ကကလေးတွေကလေမူလသီရိရဲ့တာသမီးတွေကငိုလိုက်တာတက်မတက်စမတာဟာကလေးတွေငိုလာပါလေရံညာဖြစ်ပုံလားခဲအမှုလို့တက်ကြသမအောင်ဟာအိမ်မွန်တက်တက်လိုက်တော့ခုနကလူပိတ်တာကြီးမြင်လဲနေလိုက်တော့ဟိုက်ဆိုပက်လက်ကိုလန်သွားလူကြီးတွေတောင်လန်သွားဟာဘာပါလဲဟာကလေးတွေငိုတာလည်းမပြောနဲ့ငါတို့ကိုလန်သွားတာဟာလေဟာဘာကြီးပါလဲအဲ့ဒီမှာရိုက်ရိုက်ချအိမ်မွန်နဲ့ရိုက်ချတာအိမ်မွန်နဲ့ရိုက်ချတဲ့အခါကျတော့လေအဲ့ဒီမှာဘာလို့လဲမသိဘူးတခါနဲ့ဟိုသိခရက်ကပလုံးကြီးတွေရှိတာဟုတ်ဗျအဲ့ဒီကလုံးကိုဖတ်တာပြတော့ငိုင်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 ပေါ့ငိုင်ငိုင်ငိုင်ပေါ့ကြည်စားအဲ့မှာရိုက်ချကန်ချအိုးခေါင်းမှလည်းသူတွေနဲ့ခါလက်သေကားနဲ့ဒလင်းကောက်ကိုအောက်ပြချဒါနဲ့တကားလည်းပဲသွေးတန်ရဲရဲလေးနဲ့ဘာချက်ပြေးတုံးတာကွာထုတ်ဆွဲထုတ်ပါထုတ်သွားတဲ့အခါကျတော့ဖယားကလည်းစွန့်ကန်ကြွားဟိုကလည်းအမိုက်ပုံကလည်းဒီဒီရိုင်းနဲ့ဖယားကမြင်ပြုံးတော်မူဟာအရှင်အာနန္ဒကဖះပြုံးဖះပြုံးရင်ရောင်ကြီးတော်တွေဖြာကနေထွက်တော်ဗျဖြူသောရောင်ကြီးတွေဖြာကနေတော်တော်အရှင်အာနန္ဒကအရှင်မယဘလို့အချင်းရအာကာရရှိလို့ပြုံးပါတယ်ဗျာအဲ့လိုလျှောက်တဲ့အခါကျတော့မှအဲ့မှာချစ်တာရှစ်မှာတကြီးတရိုင်နဲ့လာတဲ့ဘဒဝါလေးကိုတွေ့လိုက်တလားတွေ့တယ်လားမှန်တယ်ရောတွေ့ပါတယ်ဗျာဖះကအရှင်အာနန္ဒကိုအဲ့လိုပြောနေတဲ့အချိန်မှာပရိဘေးကနေတော့မှတခါတော့ဟာဖះရှိကိုတော်မြတ်ရက်တော်မူနေတဲ့ဘာအကြောင်းများလဲမသိဘူးအကုန်လုံးဝိုင်းအောင်လာကြတာဝိုင်းအောင်လို့ပြုံးပြီးတော့မှအဲ့ဒီမှာဟိုကလည်းပဲအနန္တတိတဖြစ်လဲလူပိတ်တာလေးကလည်းဒီဒီရိုင်းနဲ့တွေ့လားဆက်လာတာဟာဟာဘာကြီးပါလိဘာကြီးပါလိဒါနဲ့ချက်တန်ရှိရလာတတော်ပါလိတိတာသူမတိပါဘူးဗျာအိုးတခါတော့မှအဲ့မှလာနေတဲ့ဒီဒီရိုင်းနဲ့တွေ့အိုင်တွေကထွက်လာတဲ့အမိုက်ပုံတွေကထွက်လာတဲ့တတော်ပါလိကိုတိချလာမတိပါဘူးဗျာဒီရွာတဲ့တောင်းစားနေတဲ့ပုဂ္ဂိုလ်အေးအေးနေဟုတ်ဟုတ်ဒီမှာလေအနန္တတိဆိုတာတဖြစ်များရှိတယ်ဗျာ။အာရှိတယ်ဗျာ။အချိန်ကရှိရမှုပါတယ်ဗျာ။လူကစီးပါဗျာ။လူကွာစာကြီးပါဗျာ။လူလွယ်အိတ်ကြီးပါဗျာ။အထက်မရောက်အောက်မရောက်လူရှမ်းပေါ့မှုကြီးပါဗျာ။ဟုတ်တယ်။သူရှမ်းပေါ့မှုလည်းကြည့်လေ။အထက်လည်းမရောက်ဘူး။အောက်လည်းမရောက်။သူကအလဲအောင်တဲ့တဲ့ရသွားတာဟိုသူက။မပေါ်လွင်အောင်ပြောရတာဗျာ။ဥပမာပေးရတာပါ။အေးအေးအေးဒါပြတို့တကားဒီမှာလည်းကြည့်တကယ်လူ့ဘဝသားကြီးပါဗျာတဲ့တရားတရားကလည်းမွဲလိုက်တာသူတို့တခါလဲအကုန်လုံးရိုက်လွန်မောင်းလို့တဲ့ပုဂ္ဂိုလ်ကြီးအခုတော့သိသွားပြီဗျာတန်ဃာတွေလည်းပဲအခုမှလွတ်လွတ်လပ်လပ်လမ်းပေါ်သွားနိုင်မှာတော့ဗျာဆွမ်းကကြွနိုင်မှာတော့ဗျာနှမလို့သူ့အရှင်ပြမိလို့ရှိရင်လည်းခဲနဲ့ပြစ်လို့ရိုက်လို့အေးအခုအဲ့ကပုဂ္ဂိုလ်ကြီးသိပြီပေါ့မှန်ပါဗျာဒါဖြင့်သူ့မှာအမွေစားအမွေခံသာမင်းမကြအားကြမ်းပါတယ်ဗျာသားတယောက်ကြောင့်ဘယ်သူလုံးကွယ်မူလားသိပြီပါဒီဒီဒီအဟံသာသူတို့အိမ်မှာဗျာဘုရားသိပါတယ်မသိလားသိလားသိပါတယ်ဘုရားသိတယ်တက်တက်မက်မက်ကိုဘုရားရှင်ကိုယ်တော်မြတ်ကမေးနေတာမေးနေတော့မှန်ပါဗျာဒါဖြင့်မူလသတိများရှိမလားခေါ်ဆန်းကိုခေါ်ကမ်းတဲ့မူလသတိရောက်လာရောက်လာတဲ့အခါကျတော့ဟောရှင်ကြီးကတော့မခေါ်လဲဆိုလို့အေးဟုတ်တယ်အသင်ကအမူလသတိပါဟုတ်အေးဟိုရှင်းရှင်းဟိုကုကုလာမြတ်မှတ်ပုံနဲ့ဒီပြန်ထွက်လာတဲ့ဒီပဒဘာလေးသိလားမသိဘူးဗျာအေးမသိဘူးလို့လုံးနေအမင်းဖေးအာယံကြီးကောဓမ
เจ็ดมะฮอดมะเปียวเนี่ยเนาะไอ้หลูมะเปียวเนี่ยเนาะเบ้เบ้เบ้พี่อะพะยามาละเบ้อะเบ้อะเบ้อะอะพี่โหลแม่แม่ลักขันนี่ลักขันแล้วไม่กันนี่อะแม่พี่ยานีโกรมะเนาะมะเปียวเนี่ยสู้อะแม่พี่อะล่ะยานีโกรมะเนาะมะเปียวบาเนี่ยสู้ฉันต้องปุ๋งหน้าดิกาตียินขึ้นมาဖြစ်တယ်แม่แม่ตรุปุ๋งหน้าตียินบาဖြစ်တယ်တော့ကိုင်းပါမလို့လို့နဲ့နုံတဲ့ပုံနာအဲ့ဒါပုံနာဆိုတာပါနုံနဲ့ပါမလို့လို့နဲ့နုံနာကိုဘာခေါ်တာလဲပုံနာတဲ့ဗျာသူများလိမ့်ညာခံထားတာလေအဲ့ဒါဟမ်အဲ့ဒါမင်းသူများပြောသမျှမင်းတို့အကုန်ယုံနေတယ်ဒါမင်းပေမဟုတ်ဘူးနော်ဘောဓမကဲအကဲရများမင်းတတိတာရကလုံလုံလောက်လောက်ငါကပြမယ်ဆိုရင်မင်းယုံမလားရှင်ညောကမဘယ်လိုပြမလဲဟာရှင်ညောကမဘယ်ငါမင်းမေးမယ်မင်းတမောင်မင်းပဲမသိကနဘယ်လောက်ချမ်းသာလဲ58ကလေးကတော့သေးတော့အကုန်ရအဲရွှေချင်းလေးတွေရွှေလင်ပန်းတွေတော့မရဘူးကွာမင်းမလိုချင်ဘူးလားဟာလိုချင်တာပေါ့ဘယ်လိုပြောလိုက်တာလိုချင်တာပေါ့မင်းတေချာပါလိုချင်ရလားလိုချင်တာပေါ့ရန်ကြီးကောရမအကယ်ရမြအဲ့ဒီဘဒဝါလေးကမင်းကိုရွှေလက်မနဲ့ရွှေချင်းနဲ့အကုန်ဖော်ပေးမယ်ဆိုရင်မင်းသူ့ကိုအဖေဖြစ်အတိမပြုမလားဟာရွှေလင်မန်းရွှေချင်းနဲ့ရတာရပါသေးအဖေဖြစ်အတိမပြုမလားကာရွှေမျက်နှာဘယ်လောက်ကြီးတယ်မတ်တော့ဟမ်ရွှေလင်မန်းရွှေချင်းနဲ့ရနေပါသေးတယ်လူပိတ်တာကဘာဖြစ်အတိမပြုမလဲလဲဟုတ်တယ်လူပိတ်တာအဖေဖြစ်အတိမပြုမှာလေဟမ်ဆိုင်ကယ်တာရပါသေးဗာကျိုးတာရပါလေစေမွတ်စလင်လင်တော်တော်ရခရယာကြီးလင်တော်ရတော်ရဟမ်လင်ယူပတ်သက်တဲ့တိုင်းသူတိုင်းသားတွေမရှိလားရှိသလားယေပရိသာပရိသာဒါဂွင်တဲလုံးထည့်သွားတာမှတ်ထားဟိုမှာဟိုမှာကြီးအဲ့ဒါနဲ့ဟာတကားလဲအဲ့မှာမေးပြီလေတရားကဟာအသင်ဘယ်သူလဲအဲ့လူပိတ်တာလို့တကားလဲအသင်ဘယ်သူလဲမြေတော့ဟာပိတ်တာလဲညံ့ညံ့ညံ့အာနန္ဒတတိပါဗောအာနန္ဒတို့ကဲကွာမင်းတည်တဲ့အခါကျတော့ကွာရွှေလင်းမန်းနဲ့ရွှေချင်းနဲ့မင်းဘလို့လို့ခါကတော့ကွာအိုင်းငိုင်းငိုင်းမြေထဲမြုပ်ခဲ့တယ်ပေါ့အဲ့ဒါကွာမင်းလည်းသုံးလို့ရတာမဟုတ်လားဒီရှိကမင်းဘာတော်လဲအိုင်းငိုင်းငိုင်းငိုင်းနဲ့သားပေါ့အဲ့ငုတ်ကြာနာပဲဟင်တော့တယောက်တည်းဂိုက်လုပ်နေရတာဒီဂိုက်ကတော့အတော်အစင်းမြုံရတယ်ပိတ်တာဂိုက်တဲ့ဒါနဲ့တကလည်းပဲမင်းကွာမင်းပိုင်တဲ့ပစ္စည်းတွေမှာမဟုတ်ပဲကွာအဲ့တော့မင်းพอไปไล่ป่ากว่าไอ้มาคาแรกงกงกูเนี่ยคาแรกไอ้หนองพี่ก็ตัวละไอ้หนองก็ตะเป็งออกมาจ้ะละตะเนยัดตาวายมีแล้วมาตู้ไล่จ้ะได้อาชีพแล้วมาฮะชวยลิมันนี่ชวยตัวนี้ตื้อดิอ่ะจ้ะแล้วมาออกมะลีอภิเษกဖြစ်ရလေခြင်းဆိုတော့มาไอ้จําลุบไปตาอยู่ဖက်ပြီးတော့ငိုတာမူလားတိတိကငိုတာငိုပြီးတဲ့အခါကျတော့มาอ๋อဖေယตารุဘဝဟာလေသူများလိမ့်တည်းခံနေရတယ်ဘဝตารุပုံသားတွေသေးရင်ဂျမဖြစ်တယ်သူဘယ်နဲ့ဘယ်မှာဂျမဖြစ်ရမှာလို့ညာကြည့်သမ်းပါအောင်ကြည့်သမ်းပါအောင်ဖေရဲ့အဖြစ်ဆုလိုက်လားဟမ်အဖေရှားခဲ့တဲ့မြတ်ဒီစိဥ္စာတွေအဖေပါမမယုံနိုင်မဲ့နဲ့မလူမတမပေးကမ်းမဲ့နဲ့ဟမ်မကောင်းမှုအကုသိုလ်သူတိုင်းမှတ်နဲ့မြတ်အဖေကျွလွန်ပြီးတော့မြတ်သေးခဲ့လို့အဖေမရှောင်ခဲ့လို့အဖေအခုလို့ဒုက္ခရောက်ရပြီအဲ့ဒီမှာလဲတခါတဲ့အာနန္ဒတတိဆိုတဲ့ခုနလူပိတ်တာကလေဩငါအကြောင်းလူတွေသိကုန်ပါရောလားဆိုရှက်ပြီးတော့မှဘာလို့တမန်လဲအဲ့ဒီရှိတဲ့အင်းကတပိညိုတခါတော့ခေါင်းနဲ့ပြေးဆောင်နေတာဆက်ပြီးတော့တခါတော့ခေါင်းနဲ့ပြေးဆောင်တိလဲတိရောအဝီစီးကြတာဗျာကဲတိလဲတိရောဘယ်ကြာကြောက်စရာကောင်းလိုက်တာဟင်ယောဂီတို့ရေတို့မှလည်းအာကုတ္တူတွေမရှိလားရှိသလားတိထတိထဒီလိုပဲရောင်းချဝဲချသွားချလာချပျော်ချပါချမော်ချကြွားချခန္ဓာညာညာအလုတ်ကမလုံနဲ့နေဒီတိုင်းမှာနေချတည်ရင်ကွာတလမ်းပဲစွန့်တွတ်လွတ်တော့မကျွတ်တဲ့ဘဝရောက်ချင်သလားမရောက်ချင်ဘယ်သူစကားနားထောင်ရမလဲဟင်တို့မှအာဟုတုကံနေမရှူလားရှိသလားဒါရင်နားမလဲကြတော့လူတွေကဖြစ်နေကြတာအဲ့ဒီမှာမူလတ္တိဟတ်ဆိုသွားရောအဲ့မှာအဖေယုတ်ကလာကိုတချို့ငိုယုံတော့မှာကဲအဖေမလုပ်တဲ့ကုသိုလ်ကောင်းမှုငါလုပ်နိုင်အောင်ကြိုးစားမယ်မိဘကိုအကြောင်းပြုပြီးတော့ယေရှုမှတ်တာတော့အရှင်တရားနောက်တနေ့ကသပြီးတော့အရှင်မရနဲ့တော့ရန်တော်များတပြီးတော့အိမ်ဆုံးခံကြွတော့မူပါဗျာဆွမ်းသာကြွတော့မူပါဗျာဒါနဲ့ဖရာမှုရှိတဲ့တန်ခါးရင်းနောက်ရဆွမ်းခံဆွမ်းသာကြွပြီးတော့ဖရာရှိဘုရားမြတ်
อนุโมทนาเตยะฮอบีสนซาပြီးတော့ဖယားอนุโมทนาเตยะဟောရင်တခြားတရားလားသစ္စာတရားလားဟဲ့သစ္စာကဘာမှရှိလဲဟဲ့ကဲခန္ဓာဖြစ်ပျက်ကဘာသစ္စာဟေးသိတဲ့ညာကသိသွားတဲ့အကုသိုလ်တွေကဟိုသမုဒယရရဲ့ချုပ်ရငင်းရတင်ရကဟိုသစ္စာဘယ်နှချက်ပါလဲအဲ့တော့သစ္စာ၄ချက်စိုက်ပြီးတော့မှဖြစ်ပြက်မဲ့ကြိုက်နေတော့အဲ့ဒီဖြစ်ပြက်မြင်တဲ့ညာကလေးကပြီးသွားခဲ့တဲ့အကုသိုလ်တွေကို तू ကဘာလို့ပြေးတာတော့ဖြတ်ပြေးတာအကုသိုလ်ကိုလည်း तू ဘာလို့ပြေးတာတော့ခန္ဓာပေါ်ဘာရောက်တယ်လို့မဖြစ်သေးတဲ့အကုသိုလ်ကိုလည်းမဖြစ်ပေါ်အောင် तू ကဘာလို့ပြေးတာတော့ဖြတ်ပြေးတာတားမြင့်မပြေးဘူးလားပြေးသလားရဲ့ခန္ဓာဘာရောက်တဲ့အလုပ်လဲအေးခန္ဓာညာရောက်တဲ့အလုပ်ကိုလွတ်ရဖြစ်ပြီးတဲ့အကုသိုလ်တွေကိုလည်းပယ်တတ်နိုင်တယ်လို့မဖြစ်သေးတဲ့အကုသိုလ်တွေကိုလည်းဘာလို့နိုင်တယ်လဲပယ်နိုင်နိုင်တယ်တားနိုင်တယ်ပေါ့နော်ပြီးတဲ့အခါကျတော့တတန္တရာလုံးယောဂီတို့ဘုန်းကြီးတို့မလောက်ဖူးတဲ့ကုသိုလ်ဆိုလို့မကုသိုလ်ဘာကုသိုလ်လဲဟဲ့ဈာန်နဲ့ဒါနသီလသမထကုသိုလ်ယောဂီတို့မလောက်ဖူးဘူးလားလောက်ဘူးလားလောက်ဘူးကဲလို့လည်းအခုသုခတိခန္ဓာမရဘူးလားတတန်တရာလုံးသုံးမလုပ်ဘူးတဲ့ကုသိုလ်တွေကဘာကုသိုလ်တွေလဲမကုသိုလ်ရရပြောရေးဘာကုသိုလ်လဲအဲ့တော့ဖြစ်ပြက်မဲ့ကတ်လိုက်တော့မလုပ်ဘူးတဲ့မကုသိုလ်လဲလုပ်ဘူးရမရဘူးလားရောက်သလားရဲ့အနုပါဏဏံမဖြစ်ပေါ်သေးတော့ကုသလဏံဓမ္မဏံကုသိုလ်တရားမကုသိုလ်ကိုလည်းပဲဩပါဒါယဖြစ်ပေါ်လာအောင်ဝါယမောကျူတာရမယ်တဲ့ခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲဟဲ့ဒါဖြင့်ခန္ဓာညာရောက်လုတ်လိုက်တဲ့အတွက်ကြောင့်ဖြစ်ပြီးတဲ့အာကုသိုလ်လဲပဲသူဘာလို့တာတော့ပဲဖြတ်ပေးတယ်နော်မဖြစ်သေးတဲ့အာကုသိုလ်ကိုလည်းမဖြစ်အောင်ဘာလို့တာတော့ဟောမဖြစ်သေးတဲ့ကုသိုလ်တရားကိုလည်းဖြစ်ပေါ်လာအောင်ဘာလို့တာလဲစူးစမ်းနေတာရှင်းမလားအဲ့ဒီကနေဖြစ်ပျက်ကိုမြင်မုံဆုံးအောင်လုပ်လိုက်တော့ဒီမဲ့ကုသိုလ်ကယော့လာလားတိုးလာလားဟေးမဲ့က၅ပါးကနေဘယ်နှပါးဖြစ်တာတော့ဟောဖြစ်ပြီးတဲ့ကုသိုလ်တရားကိုတိုးပွားလာအောင်ဘာလို့ရမလဲစူးစမ်းရမယ်ဘာလို့ရမလဲစူးစမ်းလိုက်ရင်ခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲဟဲ့လွတ်လိုက်တော့ခန္ဓာဖြစ်ပြမသစ္စာသိတဲ့ဉာဏ်ကသိသွားတဲ့အာကုသူတွေကသမုဒိယရဲ့ချုပ်ရခြင်းအတိုင်းဟာကသစ္စာဘယ်နှချက်ပါလဲတစ်ချက်ခုတ်တာနဲ့ဘယ်နှချက်ပြတ်တာလဲသမဗဒံတရား၄ပါးလို့မပါဘူးလားပါလားဟဲ့ဒီမဲ့တီဖြစ်ပြီးတဲ့အာကုသူကိုလည်းပဲမဖြစ်သေးတဲ့ကုသူဖြစ်ပြီးတဲ့မဖြစ်သေးတဲ့ယောဂတို့ဖြစ်ပြီးတဲ့အာကုသူကိုလည်းပဲတယ်မဖြစ်သေးတဲ့အာကုသိုလ်ကိုလည်းမဖြစ်ပေါ်အောင်တားမြစ်တယ်မဖြစ်သေးတဲ့ကုသိုလ်ကိုလည်းဖြစ်ပေါ်လာအောင်ကြိုးစားတယ်ဖြစ်ပြီးတဲ့ကုသိုလ်ကိုလည်းတိုးပွားလာအောင်အများကြီးလားတစ်ချိန်နဲ့လားခန္ဓာပေါ်ဘာရောက်အောင်လုပ်ကြလဲသမဗဒံတရားဘယ်နှပါးလဲမြင်ကျင်အောင်ကြိုးစားလိုက်တော့နောက်ဆုံးတရားသိတာလားတစ္ဆာသိတာလားကတ္တစ္ဆာသိတော့မူလသိတယ်နဲ့တကွာရှုံမှုလို့မိသားစုအလုံးဘာတည်တာလဲဟဲ့သောတာပန်သိရင်တခြားလားပထမနိဗ္ဗာန်လားဟဲ့ဧတံဧကတောတမ္မပဒံတရား၄ပါးကိုကြိုးစားမြှောက်ပွားများအထုသောပုဂ္ဂိုလ်သည်အောတမံမြတ်လာစွာသောမင်္ဂလာမင်္ဂလာတိဟုသောပထမနိဗ္ဗာန်သောတာပန်အဖြစ်သို့ဟောတုမောချမတွေ့ရခဲ့ပြီတော့ဤတဲ့ခန္ဓာပေါ်ဘာရောက်အောင်လို့လို့လဲမကောင်းမှုဆိုရင်လည်းဝေးစွာပါလို့ပြီးတော့ရှောင်ပြီတွေးကြုံလာရင်လည်းကျွလွန်တဲ့တတ္တိဆိုရင်များတို့မှရှိပါဦးမလားဘာနဲ့ပယ်တတ်ထားတာလဲညာနဲ့ပဲတတ်တာဘာနဲ့ပဲတတ်တာလဲဟေးအဲတို့သူတော်ကောင်းများလဲအဲ့ဒီလိုပယ်တတ်နိုင်အောင်ကမ္မပဒံတရား၄ပါးကိုကျူးစာပြီးတော့အာကုသိုလ်ကျွေအနန္တကိုဖြတ်တတ်နိုင်အောင်ကျူးစာမြင့်အထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့နာယီကြော်ပြီးတော်ကြအောင်သူဗျာ